Sí. Con una lengua yagua. Con una lengua yagua. No, yagua, no, una lengua yagua. Pero lo que no es que problema es Wolo ga. Miau, ya, yo voy. Digo acá, Wolo ga, San Lipa San Lopchini, no Wolo ga, tú ni pasas la obesidad. Bueno, te quedé o te di pasar la obesidad. Yo no voy a Wolo ga, miau. Miau era, yo no voy a verlo. Yo no voy a no que site, yo no voy a. Un matador, yo no voy a T3 Media, entonces, whatever. Si fai las donde, bueno, yo no voy a dar trabajo, pero es más bien, si fai las donde, bueno, si fai las donde, ok, si fai las donde, ha bien, me divaga si fai las donde, memory, CPU 2 go, memory 8 que sobre para nada y más, sorry, si fai las donde, fugue en el tuyo, so, trabajo, CPU 2 go, memory fugue sobre para nada y más, yo no, memory de verga, 1 que la ve donde, pero tiene donde, 3 que la ve, yo no, a la calle, o Blue Home, le, o, me tomo en el, ya, pasan bien, ya, bueno, y luego tomo en el, no, de verga, yo no, me tomo en el, pasan bien, ya, me tomo en el, yo no, pasan bien, ya, ha, mi, sí, ไอ้ค่ะจะเกี่ยวกับเราไอ้ที่มาทำว่าเราชูคลาวด์เกี่ยวกับดีคอสแมเนจเมนต์ทูสเดียร์ใช่ไหมมาอินเวสต์มาตัวตัวเองมาเบลล์อะไรโอ้บัดเจ็ตอะไรซะแล้วเราเปอร์เซ็นต์เบลล์ทูสเดียร์ไอ้คนนี้ไอ้ทูสอยู่ในร้านอะไรร้านอะไรทำไมเราตามเบลล์มาบัดเจ็ตก็เราเป็นนู้นเป็นตรงนั้นเราตามนี่ก็รู้อย่างดูลาบอยู่ทำไมแต่แค่ตามนี่ก็รู้อย่างมาอย่างเพราะไอ้พวกมาจะเราเรียกวอลลุกอะจะเราเรียกยูซาวอลลุกเนาะก็จะเราเรียกยูซาวอลลุกที่อ่ะสมมติพอตะลงร้านอีกร้านนึงไหมนั่งลงร้านอีกร้านนึงไหมอะไรมีอะไรชี้นี่เราไอ้ค่ะจะเราว่ามันต้องไม่ได้เปอร์เซ็นต์ระดับปีนี้เราจะหาเราทุกพัฒนาไปเราคุณท่าเบสจอยจันนุ่มมาคุยกันว่าจันนุ่มเบสจอยแบบนี้เบสจอยเนี่ยจันนุ่มเป็นลูกชิ้นมาต้องนานจันนุ่มรับบริจาคเงินลูกเดียห้ามือเลยมาตั้งนิ้วนักข่าวรับบริจาคเงินนิ้วต้องการรับบริจาคเงินไอ้รับบริจาคเดียห้ามาตัวที่เดบิสมาตัวควายตัวสวยอะไรพี่ว่าไอ้เบสจอยเนี่ยไซส์ก้าโอ้จีเลยมั้งเนาะตัวเบสจอยส่วนที่จันนุ่มปูแมนตัวที่ตัวเนี่ยมันมือเราควายแมนยากเลยนะยากเลยค่ะจันนุ่มปูแมนตัวที่เนาะจันนุ่มว่าไอ้ลูกมีเบสจอยบ้านเนี่ยเรียนดีเรียนหาชีวิตแล้วก็ไฮสตูดิโอจันนุ่มมาฟากี้มาเรียนมั้งเนาะอินเวสฟากี้มาเรียนมั้งฟากี้ก็ต้องมีจันนุ่มว่าที่ลูกมีเบสจอยเรียนไม่ยากเลยถ้าไม่พัฒนาหน้าทุกวันจะบาปที่เลสุโรฟากี้ก็กูรับผิดตัวอยู่กูรับผิดตัวถ้าไม่ฟากี้ก็ยังว่าตัว PCNCS compliance มาผิดมาผิดเนี่ยค่ะจันนุ่มมีแบนนู่ที่ยามาเนี่ยมันร้องหมดเนาะที่แบบการจะมาที่เจนี่ก็คือคอมไพล์เรื่องว่าในงานนี้ใช่ไหมแต่คอมไพล์เรื่องบนเรื่องว่ามันส่วนในงานนี้ใช่ไหมยูโรตัวบ่าวตัวผู้รับจัดดีเลยอันนี้มีพิเศษนี่คือคอมไพล์ใช่ในงานนี้มาจ้าเราดีตาอุตสาหกรรมมาจ้าเราจะมาว่าที่ฟากิ้งตรงนู้นไม่ยาวไม่ยาวแต่ถ้าบ่าวเรื่องว่าแล้วอันนี้มีที่ฟากิ้งที่โน้ตแรมโมที่ส่วนที่เบสจ์แรมโมก็คือจะมาว่าคลาสไซส์ที่คู่เรื่องไซส์ก็จะมาว่าจีท่าเออโอ้ป่าวดิเบจอเรนมาเบดิเบจอเบนโนยောက်ตัวมาสู้โนบรูจนตะตะควยพี่แล้วไอ้มาจนไอ้โนจูจนอเมียนรันท่าเลยนะว่าだแม้เบจอตะนี่2เจ็งเมรันมาเบจอรันมาจนว่าดิโนบปอบาลุเลุโลไม่อยากเออไอ้ดาอีนโนดิอินเวสออซอฟต์แวร์เนาะเออจนเราเนี่ยเอาคูบาเนี่ยยูสเคสเนชั่นพี่แล้วไอ้มาดิเอออินเวสก็นี่เป็นเอาโอเพนซอร์สทูลตัวคู่ทับทุบไล่เลยไอ้ก็ตัวกัปเปนาลุขอเลยกัปเปนาก็ตัวโดดเลยตัวตะชาโหคลาวด์แพลตฟอร์มมาตัวเลุไม่ลุติอูว่ามาไปเลือกดูดีเลยอินเวสเนี่ยไปเลือกดูดีเลยแล้วกูจะรออ่าเช่นอย่างสกรีนแชร์กับดีน่าเนาะเบน่าเนี่ยเช่นอะไรสกรีนไม่รู้เช่นอะไร sorry ว่าโอ้โหว่าเอาการีไอ้ว่าไอคอนเลยเนี่ยตัวเดียวจะคู่อ๋อ对对对对 sorry ผมก็ผมก็ยิ้มมาตัวเสียเลย对对 okay โอเคอะแล้วอะยังซ้องจนดิแบกอ่ะจนเอ AWS คอนโซลก็จนอะยังแชร์ไล่มั้ยนี่โอเคအဲ့တော့အရင်ဆုံးကျွန်တော်ဒီဘက်ကဟိုဘက်ကကျွန်တော် YAML file ကိုကျွန်တော်မသွားခင်မှာကျွန်တော်ဒီဘက်ကကျွန်တော်ရဲ့ဒီဘက်က AWS ကဒီ VPC setting ကိုကျွန်တော်အရင်ရှင်းပြလိုက်မယ်နော်အဲ့ဒါမှာနည်းနည်းလေးအားလုံးဟိုတစ်ဖြည်းဖြည်းနဲ့မျက်စိရဲ့ဟို piece by piece ကိုကျွန်တော်ရှင်းပြသွားပေးမယ်အဲ့နောက်တစ်ခုကထမင်းပကံတွေပါလေယူရင်ယူတာကျွန်တော်ဒီ lab ကအနည်းဆုံးကျွန်တော်ထုံးစံတိုင်းကျွန်တော်အချိန်ကိုမှာအချိန်ကိုမှာဆိုတော့ထုံးစံတိုင်းအနည်းဆုံးတနားခွဲလောက်ထိအာစနစ်ခွဲတနားခွဲလောက်မဟုတ် sorry စနစ်ခွဲလောက်ထိသွားမှာနော်စနစ်ခွဲတနားခွဲလောက်ထိသွားမယ်အဲ့ပြီးတော့ကျွန်တော်အခု cluster ကျွန်တော် cream လုပ်ထားဘူးအဲ EKS ကိုကျွန်တော် cream လုပ်ထားဘူး cream လုပ်ထားရတော့ကြောင့်မလို့ကျွန်တော်ရဲ့ EKS cream လုပ်တဲ့အချိန်အားလည်းမိနစ်20လောက်ကြာအောင်မယ် okay အဲ့တော့ကျွန်တော်ဒီမှာကျွန်တော်မှာ subnet VPC ပေါ်မှာကျွန်တော်မှာ subnet 4ခုရှိတယ်ကျွန်တော်ဒီမှာ public subnet 2ခုရှိတယ်private subnet 2ခုရှိတယ် okay အဲ့တော့ကျွန်တော်ဒီဘက်ကဒါ AWS ကအစ်စ်ပေါ်တဲ့ဟိုဟာပေါ့နော်ဟိုသူ့ရဲ့ဟို resource map ဆိုတဲ့ကောင်အဲ့ကောင်လည်းတော်တော်မိုက်တယ်ဥပမာကျွန်တော်ဒီမှာဒီဘက်ကကျွန်တော် public subnet ဟောမှာကျွန်တော်ဒီ public subnet က bare route တွေကိုတုံးပြီးတော့
ဘယ် IG တူကိုတုံးပြီးတော့ internet ကိုထွက်သွားလဲဆိုတဲ့ဟာမျိုးကိုသူကတစ်ခါလေးပြီးတော့ submit ပေးထားတယ်။အဲကျွန်တော်က subnet နှစ်ခုရှိတယ် public subnet နဲ့ private subnet နဲ့။ဒါကျွန်တော် BBC okay အဲ့ဒါဆိုရင်ကျွန်တော်တစ်ခါထပ်ပြီးတော့ဒီဘက်ကကျွန်တော် okay နောက်တစ်ခု share ပေးမယ်။အဲ့ဒါက window okay အဲ့တော့ဒါအခုကျွန်တော်ရဲ့ console file လေဒီကျွန်တော်နည်းနည်းကြည့်ပြရမလားချက်မှမပြောနဲ့ microphone ကိုပြောရကျွန်တော်ဒီဘက်က window ကကျွန်တော် over check ကိုမမြင်ရတော့เนาะတခုပြောရင်ကျွန်တော် microphone ကိုပြောလို့ရတယ်ဟိုတကယ်လို့ဟိုညီမလေးအဆင်ပြေနေချက်မှတခုပြောရကျွန်တော်လှမ်းပြီးတော့ဟိုလှမ်းပြောပေးလို့ရတယ်เนาะနည်းနည်းကြည့်ပြလိုက်နောက်ဆိုပို့ပြီးတော့အဆင်ပြေပါအောင်เนาะဒီ line ကိုကျွန်တော်အဲဒီလောက်ဆိုလောက်ဆိုရရတယ်เนาะဒါကိုပို့လိုက်ပါအဆင်ပြေရကိုအဆင်ပြေမြင်ရတော့okay okay အဲ့တော့ကျွန်တော်ဒီမှာဒီနေ့လက်ထုတ်ပြမယ့်ဟာကကျွန်တော်ဒါကကျွန်တော် EKS cluster စောက်ပြမယ် config ကျွန်တော် trial file နဲ့ကျွန်တော်မ run ပြဘူးဘာလို့လဲဆိုတော့ trial file လို့ဆိုရင်ဟောမျက်လုံးထဲမှာမမြင်ပါဆိုလို့ကျွန်တော်ဒီဟို EKS cluster config နဲ့ပဲကျွန်တော်ရှင်းပြမှာတော့ဒါ EKS က EKS CDA ကနေပြီးတော့ကျွန်တော်ဟို cluster create လုပ်မှာပေါ့နော်ဒါ create လုပ်မယ်ဆိုကျွန်တော်ဒီမှာဒါကကျွန်တော် cluster ရဲ့နာမည်ဒီ cluster ကိုကျွန်တော်ဘယ်မှာထားမှာလဲဒီ cluster ရဲ့ version ပြန်ဒါကကြတော့ဆောင်းလိုက်ပြန်ဒါတော့ဟို tag name ပေါ့နော်ဆောင်းလိုက်ကျွန်တော် carpenter ကနေပြီးတော့ဒီ node တွေကို discovery လုပ်ဖို့အတွက် carpenter tag name ပြီးရင်ကျွန်တော်ဒီ cluster ကို bbc bbc မှာထားတင်တာလေပြီးရင်ကျွန်တော်ဒီ cluster subnet က bbc ရဲ့ subnet cider ပြီးရင်ကျွန်တော်ဒီကောက်ကိုသူ့ကိုကျွန်တော်တို့ကဒီမှာ public subnet ဆိုရင်ဘယ်မှာဘယ် subnet id ပေါ့နော်ဆောင်းလိုက်ကျွန်တော် console မှာပြခဲ့တယ် subnet id public subnet private subnet ပြီးလို့ရှိရင်ကျွန်တော်သူ့ကို manage node group တွေနဲ့ထားမယ်သူ့သူ့ကိုကျွန်တော်နှုတ်နှလုံးပေးထားမယ် desire capacity ကနှလုံး minimum size က3လုံး maximum size က3လုံးเนาะပြီးဒါကျွန်တော်ရဲ့ node group name ဒါကျွန်တော်သုံးမယ် AMI ရဲ့ family ပြီး ODIC ODIC ရဲ့အရှိောက်က open id contact เนาะ open id contact ဒီသူ့ကိုကျွန်တော်ကဒီမှာဟိုလုပ်ဖို့အတွက် policy စောက်ပြီးဖို့အတွက်သူ့ကိုကျွန်တော်ကဟို ODIC နဲ့လုပ်မှရပါတော့ဘာလို့ကျွန်တော်ကဒီ node ကနေပြီးတော့သူ့ရဲ့အလုပ်လုပ်လို့ပဲမလုပ်ရဆိုတာအခုကျွန်တော်ဒီ company ကျွန်တော်နှုတ်နှလုံးစောက်လိုက်အဲ့နှလုံးမှာကျွန်တော်ကဒီ row assign ပေးပြီးတော့အဲ့နှုတ်ကနေပြီးတော့နောက်ထပ် node တွေပြန်ပြီးတော့ deploy လုပ်လို့ရအောင်ကျွန်တော်ကဒီ ODIC ပေးထားရတယ်ပြီးတော့သူ့ကိုကျွန်တော် IAM row mapping ပေးရ policy စောက်ပေးရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ identity mapping ပေးရတယ်เนาะဒါကကျွန်တော်ရဲ့ account ဒါကကျွန်တော်ရဲ့ဟိုပါပြီးတော့အစဉ်ပြေတော့ကျွန်တော်ဒီဟာကိုကျွန်တော်ပြီးရင်ကျွန်တော်ဒီ variable လေးပြောင်းပြီးတော့ variable လေးပြောင်းပြီးတော့ကျွန်တော် GitLab မှာကျွန်တော်တင်ပေးမယ်ပြီးရင်ကျွန်တော် backend ထဲမှာကျွန်တော်ပြန်ပြီးတော့ share ပေးမယ်အဲ့ဒါဆိုလို့ရှိရင်ဒီဟာလေးတွေဆိုလို့ရှိရင်ကိုကိုပြန်ပြီးတော့စမ်းကြည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီ file နဲ့ကျွန်တော်ဒါ share ပေးမယ်တကယ်တော့ဒါဒီ file နဲ့ကျွန်တော်ဘယ်ရလဲဆိုလို့ရှိရင်ခဏပြီးတော့ကျွန်တော်တစ်ချက်ကျွန်တော် window တက်ပြီးတခု okay အဲ့ဒါပြီးမှကျွန်တော်ပြောပြမယ် file ဒီ file နဲ့ဘယ်ရလဲဆိုတော့ကျွန်တော်ပြီးမှပြဒီ file နဲ့ကျွန်တော်လဲဟိုသူတို့ဒီဟို EKS ကနေပြီးတော့ Weibo ကနေပြီးတော့ဒါသူတို့ open source ပေးထားတာသူတို့မှဟိုလိုမျိုးဟိုအကုန်ရေးပြီးသားစဉ်းစားမယ်ပြီးကျွန်တော်လိုချင်တဲ့ blog လေးကိုကျွန်တော်သွားပြီးတော့ copy ကူးပြီးတော့ paste လုပ်လိုက်အောင်ပဲဘာမှโอเคโอเคบ่มาป่าวโหอะยังโหกูโหข้องนี่ตะติมล่ะดูมู EGS นี่ก็ครีเอทลงชินดีไซน์นี่งายีดะมายามรู้ยีดะเสียมรู้ผัดตันยามเนาะดีไซน์ตัวเล่ตัวเล่สะสมไม่ยีมายีรู้ไม่ยีอูเนาะแล้วดีนี้มาอกลงโอเปอร์ซอร์สชื่อเเละโหมาโหชาลงยาเเละโหดาริอกลงบดุมาไล่ไปแล้วโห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 ဟုတ်ကဲ့ကနာရေဟိုစဉ်းစားပြီးတော့စိတ်သက်ကြပြီးတော့ဒီ file မျိုးကရေးရတော့မှာပဲဆိုပြီးတော့ရှေ့ကို lab ကို lab sentence ကိုမရောက်တော့ဘူးအဒီ file ရေးရမှာပဲဆိုတာနဲ့အဲမှာစိတ်သက်ကြပြီးတော့တိုက်တက်သွားမျိုးရှိတယ်နော် okay အဲ့တော့ဒီမှာကျွန်တော်ကဒါသူ့ရဲ့ addon addon ဆိုတာသူ့ရဲ့ class ဆောင်းလဲမှာကျွန်တော် addon တွေထည့်ပြလို့ရတယ်ဒါပုံမှန်တော့ codeianness နဲ့ cook proxy ရတော့ပုံမှန်ပါပြီလားဒါပေမဲ့ကျွန်တော်က latest default version ကိုမတုံးညို latest version ကိုတုံးညို့လို့ဆိုတော့ဒီမှာ version ကိုပြန်ပြီးတော့ကြီးပြပေးထားတယ်ဒါ bbc cni ထည့်ပြထားတယ်ဒီကောင်ကဒီကိုဗစ်ကကျွန်တော်ဟိုနော်ပေါ်လစီစင်တာရဲ့ concept ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ VC ရိုက်ပါတယ်အဲ့တော့ကျွန်တော်ဒီမှာခဏ inbox config ကကျွန်တော်လုပ်ပြရည်ဒီကအဲ့တော့ကျွန်တော်အခု EPS cluster create လုပ်မယ် EPS EDS cluster minus f ဒါပဲအမှမလို့ရိုက်လိုက် enter ခေါက်လိုက်အဲ့ဒါ cluster creating ကစပြီးတော့ဒီကျွန်တော် account trigger လုပ်နေပြီ။ဒါ EKS ရဲ့ workflow ကိုပြောလို့ရှိရင်ကျွန်တော်တို့ဒီ cloud console ကနေပြီးတော့ okay okay အဲ့လိုပဲအဲ့ဒါ guide to full support လုပ်နေတယ်။ဒါပုံမှန်ကျွန်တော်တို့ဒီ EKS cluster တခုကိုကျွန်တော်တို့က console ကနေပြီးတော့တွားပြီးတော့ create လုပ်လဲရတယ်ဗျာ။ create လုပ်လဲရတယ်ဒါပေမဲ့
ဒါပေမဲ့ဘာဖြစ်လဲဆိုတော့ကိုစိုးရနေ crypto နဲ့ step တွေအများများတယ်အမှတူက cloud formation တွေစောင့်မယ်အဲပြီးလို့ရှိရင်အဲ cloud formation တွေနေရာတွေမှာတစ်ခါပြန်ပြီးတော့ဟို click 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 နဲ့အရန်အလုပ်ရှုပ်တယ်တကယ်တော့ EPS cluster create လုပ်မယ်ဆိုရင် command line ကနေ create လုပ်တာအမြန်ဆုံးပဲသူက command line ကနေ create လုပ်တာအမြန်ဆုံးပဲဆိုတော့ဒီမှာ set သွားနေတာအဲ့ဒါတက်နေရတာ Okay why တမ်းလည်းမရှိဘူးလည်းမရှိရဘယ်ရှမ်းလည်းကမရှိတာအဲ့တူပြောတာဒါက03D1A0C တဲ့ဒါကဒီကောင်မရှိဘူးကနော်အဲဒါကျွန်တော်မချိန်ရသေးတာလေဆိုတော့ Public subnet နော် Public subnet B မှာမရှိတာ Public B ရဲ့ဒီဟာမရှိဒီဟာမှားနေတာပေါ့နော်ဒီဟာမှားတယ်ကလစ်နှိပ်လိုက်ရင်အာ okay okay ကျွန်တော်ဟိုမချိန်ရသေးတာဖြစ်နေပါတော့ဆိုโอเคมาแล้วจังปนิญญาคลันซาซ้ําสอดท่ามาだめอะคือโหลเอราตัดตานี่ก็เราญินญินโหลญินเสียญินโหลบ่เนาะอะแล้วโหด่าจังเราเนี่ยดูပြောให้เนี่ยอะกูไลฟ์จีญินโหลอ่ะแล้วตะคายแจ้งเอราตัดจังเอราออมญินเนาะมาอะดีหาดูမျိုးเอราမျိုးตัดผู้เลยดีไอ้ตรงว่าเนาะกูก็ดูမျိုးชินว่าอะอู้สวยจังเราดิมาซับเน็ตตัว ID ไม่ชื่อပြောเลยจังเราคอมมิไฟล์เราตัดเปลี่ยนจีเลยจีไปยินจังอ๋อไม่ชื่อเปลี่ยนว่าบ้าโหลเลยบ้าโหลเลยดีหาไม่ชื่อเปลี่ยนว่า 02D เนาะดีอ่ะไม่ရှိโอเคอ่ะဆိုရင် public A မရှိဘူးပေါ့เนาะအဲတေချာအောင် save ပြအောင်လို့ကျွန်တော်ဟိုဘွားကောင်လည်းကျွန်တော်ဆက်လိုက်တာပေါ့เนาะ private private online c ဗတ်ဒါရှိတယ် b ရော private b ဒီဘက်ကိုကျွန်တော်မြင်ရအောင်မဟုတ်ခဏလေး private b ရဲ့ဒီလို f ဒါရှိတယ် okay ဒါမှန်တယ်โอเคအဲ့တော့ဒီမှာကျွန်တော်ဒါလေးနည်းဒီမှာရှင်းပြအောင်နော်တို့ကဒီမှာကျွန်တော်စပြီးတော့APN endpoint နေသူစပြီးတော့ကျွန်တော်တို့ create လုပ်တယ်ပြီးရင်ဒီမှာဒီမှာအဲ့တိုင်း cloud formation strategy တခု create လုပ်လိုက်တာအဲ့တော့အဲ့ဒါကိုမြင်ရအောင်ဆိုလို့ရှိရင်ဒီမှာကျွန်တော်အဲ့ဒါနော်နောက်တစ်ခုပြန် share လိုက် share ပေးမယ်အဲ့တော့ sona ကျွန်တော် create လုပ်လိုက်တာကဘယ်မှာသွားပြီးတော့ effect ဖြစ်လဲဆိုတော့ဒီမှာကြည့်မယ်ဆိုရင်အဲ့ဒီရနေပြီးတော့ cloud formation မှာသူကဒီမှာသွားပြီးတော့သူ stack တစ်ခုသွားပြီးတော့ဒီ create လုပ်တယ်ဒီမှာကျွန်တော်ဆောနာ command line နဲ့ create လုပ်ရတယ်ဟုတ်လားအဲ့ပါဒီ data သူစပြီးတော့ကျွန်တော်တို့ဒီဒီ dedicated ppc dedicated iam နဲ့သူစပြီးတော့ create လုပ်နေပြီเนาะအဲ့ဒီမှာ cloud ဒီကောင်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့သူရဲ့ဘာတွေလုပ်နေပြီလဲဆိုတော့ကျွန်တော်တို့ဒီမှာ event မှာသွားကြည့်ရင်ဒါအဲ့တော့ဒါတွေကိုကျွန်တော်ဒါကိုကျွန်တော်ဘာလို့ပြရလဲဆိုတော့တစ်ခါကျရင်ကျွန်တော်ကဒီမှာအဲ့ stack ဖြစ်နေရရှိတယ်အဲ့ travel shoot လုပ်ရှင်ကိုကဘယ်နေရာမှာမှားနေရဆိုတော့ဒီမှာဒီကဟိုဘက်ကကွန်ဆိုကြီးမှာဗျာကျွန်တော်ဝင်းဒိုးခုလုံး share လိုက်ကောင်းမယ်ဘယ်မှာဟုတ်ကျွန်တော်ဟိုပြေးဒီပြေးတဲ့အဲ့တော့ပြန် share ပြီးဝင်းဒိုးခုလုံး share လိုက်အဲ့ဒါပို့ပြီးတော့စိတ်ချမ်းသာ Entire screen okay very good ညပေါက်ပြရတော့မရှိပါတော့ okay အဲ့တော့ဒီမှာအခုကျွန်တော်ကတစ်ခါကြိုက်ဒီမှာ log ဒီမှာ error တက်သွားတယ်လား error ဘာညာ bla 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 ဆိုပြီးတော့ရက်တော့အဲ့လိုရက်သွားတာကျွန်တော်ကဘာအဲ့ဒီဘာမှသွားပြန်ကြည့်ရတော့ဒီ cloud formation step ထဲမှာဒီဒီမှာ create လုပ်တဲ့မှာကျွန်တော်သွားပြီးတော့သူဘာဖြစ်လို့ရက် error တက်သွားလဲဆိုတဲ့ log ကိုကျွန်တော်ကဒီမှာသွားပြီးတော့ကြည့်လို့ရတယ်အဲ့ဒါကကျွန်တော်တို့ဒီ solve ပြောလို့ပေါ့နော်ဟို troubleshoot လုပ်တဲ့အခါမှာကျွန်တော်ကအရင်အသုံးဝင်တယ်ပေါ့နော် okay အဲ့တော့ဒီဘက်လေးကိုပြန်သွားထားလိုက်မယ်သူက cluster create လုပ်တာအနည်းဆုံးတော့သူက minute 20လောက်ကြာတတ်တယ်နော်အဲ့ဒါဆိုရင်အဲ့တော့ဒီမှာ to create လုပ်လို့ဒီမှာဆိုရင်ဒါ create complete ဘာညာတာကမြင်ရပြီအဲ့တော့ EKS
Okay, GitHub. Okay, hello. Imagine you are the group name. Hello. IUI IUI solution
เนาะ professional create လုပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ sand state တွေတွားပြီးပေါ့အဲ့တော့အဲ့တော့ကျွန်တော်ကဒီမှာမပါလောက်ထားလဲဆိုတော့အမှန်တော့ကျွန်တော်အာ sona sona ဒီမှာကျွန်တော်တကယ်တော့ဒီ command เนี่ยကျွန်တော်ဒီဘက်မှာ copy ကူးထားပြီးသားအဲ့ဒါကိုကျွန်တော်မလုပ်ခဲ့တာเนาะအဲ့လိုပဲတစ်ခါကြီးကတော့ okay အဲ့ဒါဆိုရင်ねအခုအဲ့တော့ဆိုတော့အခုဒီမှာကျွန်တော် professional ဘယ်နှခုပြင်ထားလဲဆိုတော့ကျွန်တော် default deployment default ဒါလည်းဟုတ်တယ်အဲ့လို okay အဲ့တော့ default provisioner တစ်ခုပြင်ထားတယ်အဲ့တော့ဒီကောင်ကမပါလောက်တာလဲဆိုတော့ကျွန်တော်ပြောပြီး provision install လုပ်ပြီးတော့ဒီ provisioner နဲ့တုံးပြီးတော့ကျွန်တော်တို့သူ့ကိုကျွန်တော်က provisioner တစ်ခုတတ်မှတ်ပေးလိုက်မယ်အဲ့အဲ့ကောင်ကသူကကျွန်တော် node deploy လုပ်လို့ရရှင်သူက automated node deploy လို့ရအောင်လို့ပေါ့နော်အဲ့ပြီးလို့ရှင်ကျွန်တော်ဒီမှာသူ့ကိုကျွန်တော်ဒီမှာ subnet id တွေပဲ subnet မှာကျွန်တော်လုပ်ချင်တာလဲဆိုတော့ကျွန်တော်ပြောထားတယ်နော်ပြီးလို့ရှင်ကျွန်တော် security group ကိုကျွန်တော်ပြီးမှသွားပြီးတော့ copy ကူးရမှာဒီ cluster create လုပ်ပြီးတော့မှကျွန်တော်ဟိုဟာသွားကူးရမှာ security group နဲ့ရနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကဒီမှာဘာတုံးပါလဲဆိုတော့ instant category ကိုကျွန်တော်ဒီမှာ tcd တုံးထားမယ်ငါ default ပေါ့နော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာအဲကျွန်တော်တို့တခါနောက်တစ်ခုကကျွန်တော် provisioner ပြီးရင်ကျွန်တော်ဒီမှာ best job remote provisioner best job ဆိုရင်ကျွန်တော်ဒီမှာ t3h လက်တုံးမယ်ဆိုပြီးတော့ကျွန်တော်ပြောထားတယ်နော်အဲဆိုရင်ကျွန်တော်ဒီမှာ best job အတွက်ကျွန်တော်လုပ်မယ်နော်အဲဆိုရင်ကျွန်တော်ဒီမှာ tag တွေပါ best job တွေ note time မှာ auto provision သူ့ tag တွေထည့်ပေးထားတယ်နော်အဲဒါဒီ best job အတွက်နှုန်းမှန်းသိအောင်လို့အဲ beverage tag ကတော့တော်တော်တန်တာ aws get tag နော်ဒီ tag ဆိုတာကျွန်တော် aws get tag နေနေအပီလို့ရှင်ရင်တခါကျွန်တော်တို့ဒီမှာအ base ရှိမယ် default ရှိမယ်အ tag နော် tag နဲ့အဲတော့ကျွန်တော်ဒါ tag လို့ declaration လို့ရတာဒါပြီးပြီးသားပါကျွန်တော်ဒီ node ဒီ port ဆိုလို့ရှင်ဒီ node မှာပဲ run ဆိုပြီးတော့ကျွန်တော်ပေးခြင်းတဲ့ဟာမျိုးတွေပေါ့နော်ဒီ node မှာဒီ port ပဲရှိရမယ်တခြား port တွေမရှိရဘူးပေါ့နော်အဲ့တော့အဲ့အရာတွေကတော့ကျွန်တော်မရှင်းပြတော့ဘူးပါနေရဲ့မှာ node selector ရဲ့သဘောတရားတွေပေါ့နော်အဲ့ကျွန်တော်ကဒီမှာဒါကို node selector မတုံးထားဘူးကျွန်တော်တိတ်ကိုတုံးထားတယ်လွယ်အောင်လို့လွယ်တိတ်ကရေးရတယ်ပို့လွယ်လို့ပေါ့နော်အဲ့တော့ဒီမှာတိတ်နေဆိုလို့ရှိရင်လုံးမဲ့ဟာပေါ့နော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာဒါ default deployment ဒီကောင်ကိုကျွန်တော်တို့ deploy လိုက်လို့ရှိရင်သူက automatic CPU 1 core memory 5 map 5 RAM map CPU 2 limit ကကျွန်တော် 1.5 core ပေးထားတယ်အဲ့တော့သူ TCD ကသူတင့်တော်ကကျွန်တော်သူရွေးသွားနိုင်မယ်ပြီးလို့ရှိရင်ကျွန်တော်ဒါ batch job ဆိုလို့ရှိရင်လည်းမဲ့သူ memory ကျွန်တော် 8GB နဲ့ RAM ပဲသူ CD ကသူတစ်လုံးတည်းတင့်တော်ကသူရွေးသွားနိုင်မယ်အဲပြီးလို့ရှိရင်ကျွန်တော်ဒီမှာအဲတိတ် deployment တိတ်ဆိုရင်ကျွန်တော်ဒီမှာတိတ်နဲ့ကျွန်တော်ဒီဟာတွေအဲလုပ်မယ်နော်ဒီနှုတ်မှာကျွန်တော်သွားပြီးတော့ run မှာဆိုတော့ကျွန်တော် deployment ကိုပြောထားလိုက်ရရှိမယ်ပြီးတော့ဒီမှာ prometheus နဲ့ grafana နဲ့ကတော့ကျွန်တော်ဒီမှာ solar deploy လုပ်လိုက်လို့ရှိရင်ဖြစ်သွားတဲ့အပြောင်းအလဲတွေကိုကျွန်တော်ဟိုဟာဖြစ်အောင်လို့ပေါ့နော်မြင်ရအောင်လို့ကျွန်တော်လုပ်တာဟို browser နဲ့ကြည့်လို့ရအောင်လို့ပေါ့နော်လုပ်ထားတာ okay အဲ့ဒီတော့ကျွန်တော်ဒီမှာ cloud formation မှာဘာတွေဖြစ်နေလဲသွားကြည့်အောင်ကျွန်တော်လည်းကြာရဲ့ကလစားခရီးလို့အနည်းဆုံးမိနစ်20လောက်ကြာတယ်။ Okay. ဟုတ်ပြီ။အဲ့ဒါဆိုရင် double career ကိုသွားကျင်တာအခုအချိန်ကြီးက junior node engineer ဟုတ်ပြီအရင်ဆုံးကြာပထမတစ်ခုဖြေပြီးမယ်နော်။double career ကိုသွားကျင်တာအခု junior node engineer လုပ်နေတာဆိုတော့ဆက်လုပ်တင်တယ်။ဆက်လုပ်တင်တယ်ဆိုတော့ကျွန်တော်က career ကိုအဲ့တော့မနေ့ညပဲကျွန်တော်စကားပြောပြတယ်ပေါ့နော်။ကျွန်တော်ဒီလေးတောင်လေးစကားပြော။ကျွန်တော် career change တာမဟုတ်ဘူး။ career ကို migrate လုပ်တာလို့မှတ်ထားတယ်။ကဲရီယာချင်းတော့ကဲရီယာမှာလို့ဒါဆိုတော့အနည်းဆုံးကျွန်တော်ဟိုရှေ့ရကျွန်တော်ဟိုတစ်ခေါက်တော့ကျွန်တော်ဟိုဟာ competency ဟိုဟာလေးကျွန်တော်ချက်လေးကျွန်တော်ပြဖို့ရှေ့ရပွဲတော့ပါနော်အဲ competency ချက်လေးမှာဆိုရင်ကျွန်တော်ကဒီ double ကိုသွားမယ်ဆိုရင်အရင်အနည်းဆုံး node ကလည်းအနည်းဆုံး CCN ပေါ့နော်အနည်းဆုံး CCN level လောက်တည်တင်တယ်ပေါ့နော်အဲ့ရနေမှာကျွန်တော်ကလိုအပ်တဲ့ double အတွက်လိုအပ်တဲ့ skill lineage တို့ဘာလို့ဖြည်းဖြည်းချင်းကျွန်တော်ကဖြည့်ယူသွားတာအဲ double တယောက်ဖြစ်ဖို့ကျွန်တော်ကရိုးရိုးအခုချိန် fresh start ကနေစမယ်ပေါ့နော် fresh ကနေပြီးတော့ကျွန်တော် double engineer တယောက်ဖြစ်နေတယ်အနည်းဆုံးတော့ကိုယ့်ရင်တော့လည်းကျွန်တော် node engineer တကယ် node engineer ကိုကျွန်တော် fresh ကနေစမယ်ဆို node engineer စစ်စစ်တယောက်ဖြစ်ဖို့တကယ်ကောင်းတဲ့ node engineer routing switching ဒီမှာဟိုမျက်စိမိတ်ပြီးတော့ config လုပ်နိုင်တယ်ဆိုတော့အချိန်တွေရောက်ဖို့ဆိုရင်ကျွန်တော်အနည်းဆုံး2နှစ်လောက်တော့အချိန်ယူပါတယ်အခုလည်းဒီတိုင်းပဲကျွန်တော်အနည်းဆုံးပုံမှန်တစ်နှစ်ကို2နှစ်လောက်စာလုပ်မယ်ဆိုရင်တော့မှ2နှစ်လောက်တော့အချိန်ယူရမှာပဲအဲ့တော့ဆက်လုပ်တင်တယ်ဘာလို့ဆို working experience ဆိုတာကယူကိုယူတင်တယ်အဲ့တော့ working experience မရှိဘဲနဲ့ဒီကျွန်တော်ဘယ်လိုခုံးလဲအာဟို D
ကယ်ရီးယားတစ်ခုကိုစောင့်လို့ဆိုတော့အဲ့မဖြစ်နိုင်ဘူးเนาะအဲ့တော့ world ဟိုဥပမာ devop engineer ဆိုပေမဲ့ devop engineer ဆိုတာအခုချိန်မှာနည်းနည်းအသံဟိုနည်းနည်းအဆင့်မြင့်နေပါတော့ဟို devop ကိုစပြီးတော့ fresh engineer နေမှာဆိုရင်လုပ်ငန်းတူချက်မရှိဘူးရအောင်မလွယ်ဘူးလို့ပြောအောင်ဆိုပေမဲ့အာ set လုပ်တင်တယ် set လုပ်ပြီးတော့မှကိုယ့်ကိုဒီအပြင်မှာကိုယ်လေးလေးအောင်ရရှိအောင်လေ့လာပြီးတော့မှဖြည်းဖြည်း career ကို migrate လုပ်တာဘာလို့ဆိုတော့ကျွန်တော်ကူပါနီမှာလည်း routing switching တဘောတရားပါလာပဲဆောနာအခုအောက်မှာတယောက်မိထားကျွန်တော် ingress ကဘယ်လိုလုပ်လာလဲဟိုမှာ different region လုပ်ပဲလန်းစားတယ်လုပ်ပဲလန်းစားလည်းပါကွာလေအဲ့တော့ network အဲ့တော့နောက်ဝကင်းမှာရှိတဲ့ low balancing လို့နော် netting လို့ routing လို့အဲဒီသဘောတရားပဲဒါပဲအဲ့ဒါနောက်ဝမှာပါတဲ့ဟာပေါ့နော် okay ingress ကဘယ်လိုလုပ်လို့လဲဆိုတော့တဲ့အဲ့ဒါနည်းနည်းရှင်းပြရပါတယ်မင်းတို့စားတော့စား okay ကျွန်တော်တို့ကစာမစ်တစ်ခုကိုကျွန်တော်တို့ကထုတ်ချင်တဲ့အခါမှာဟိုအပြင်ကို export ထုတ်လိုက်တယ်ပေါ့နော်အပြင်ကို export ထုတ်လိုက်လို့ရှင်ရင်အဲ့တော့ဒီ internet မှာဒီတို့အဲ့တော့ okay cloud ပေါ်က cluster နေပဲကျွန်တော်တွားလိုက်တော့မယ်ဗျာနော်အဲ့တော့ကျွန်တော်က service တစ်ခုကိုကျွန်တော်ဟိုဟာဟိုမှာ QCD ရဲ့ export ပါညာ data ကဆိုပြီးတော့ကျွန်တော်ဟိုထုတ်လိုက်လို့ရှိရင်ကျွန်တော်ကချိန်ညာလိုက်တယ် local balancer ဆိုပြီးတော့ချိန်ညာလိုက်တယ်ဗျာအဲ့ local balancer ဆိုပြီးတော့ချိန်ညာလိုက်လို့ရှိရင်အဲ့ကောင်ကအဲ့ service ကကျွန်တော်ဟို local balancer အနေနဲ့ create ဖြစ်သွားတယ်တည်ကြီးဗျာအဲ့ service ကဟာကကြည့်မယ်ဆိုရင်အဲ့သူ့ local balancer အနေနဲ့ကျွန်တော်ကတည်ကြီးမြင်ရလိမ့်မယ်ဟုတ်လားဒီနေ့ဆိုကျွန်တော်မှလောကျွန်တော် cluster အဲ့လိုမျိုး create လုပ်တာမရှိဘူးကျွန်တော်ပြလို့မရဘူးဒါကတကယ်တော့ပြမအောင်မျက်စိကြမြင်မအောင်เนาะအဲ့တော့ cloud ပေါ်မှာသူကနေပြီးတော့ဟိုမှာ AWS ဆိုလေ AWS ကေ EAB EAB တခုကိုရွေးလိုက်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကဟိုမှာ load balancer အထုတွက်ဆောက်နေပြီအဲ့တော့ service တွေကြီးညာတိုင်းကြီးညာတိုင်းမှာ service တခုကိုအပြည့် load balancer တို့ကြီးညာတိုင်းကြီးညာတိုင်းမှာ load balancer တို့ကြီးညာတိုင်းကြီးညာတိုင်းမှာသူက load balancer အထုတွက်ဆောက်တယ်ဟုတ်ပြီเนาะအဲ့ဒါကဟိုမှာဟို cluster ထဲမှာ service 10ခုရှိတယ်အဲ့ service 10ခုအပြင် export ထုတ်ဖို့ low balancer တွေနဲ့ type low balancer ကိုကြီးညာထားလို့ရှိရင်ခင်ဗျားမှာ AWS ပေါ်မှာဟိုခင်ဗျားမှာ low balancer 10ခုဖြစ်နေလိမ့်မယ်10ခုမြင်ရလိမ့်မယ်ဟုတ်ပြီအဲ့ဒါ low balancer အဲ့တော့မတူဘူး ingress low balancer မတူဘူးအဲ့တော့ low balancer ကဘာပဲလုပ်ပြီးလို့ဆို low balancer just low balancer နဲ့လုပ်ပြီးတယ်ဟို storage pad တို့မှာဟိုကျွန်တော်တို့ဟို ingress မှာဆိုရင်ကျွန်တော်တို့ pad တွေဟို pad တွေကိုတွားတာလို့เนาะပြီးတော့ URL replace လုပ်တာလို့အဲ့တော့ ingress ကဘာလဲဆိုတော့ကျွန်တော်တို့engines ကို proxy အနေနဲ့သုံးဘူးလားသုံးဘူးလေဆိုရင် ingress ကိုအဲ့လားပဲ engine ကိုကျွန်တော်ရဲ့ရှေ့မှာ web server ရှိတယ်နောက်မှာ web server 5လုံးရှိတယ်ရှေ့မှာကျွန်တော် engine စလုံးထိုင်လိုက်တယ် reverse proxy ပေါ့ reverse proxy လည်းမဟုတ် proxy အနေနဲ့ကျွန်တော်ထိုင်ထားရတယ်အဲ့အဲ့ engine ကြီးကိုကျွန်တော်ကရှေ့ကနေပြီးတော့ခေါ်တဲ့ကောင်ကနေပြီးတော့ဥမာ backpack ကိုလာဆက်လက်ဥမာထားပါတော့ဗျာအာ okay sa ဒီလိုပြောအောင်ဥမာ www. ဥမာ payment.com ဆက်လက် register ဆိုလို့ရှိရင်ဘယ် server ကိုသွားပါwww.payment.com select make payment ပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်ဘယ် server ကိုသွားပါအဲ့အဲ့အလုပ်တွေက engines ကလုပ်ပေးတာဟုတ်နော် engines ကလုပ်ပေးတာအဲ့တော့ပုံမှန်ဆိုလို့ရှိရင်တော့ဥမာဟို application လုပ်ပေးလမ်းစာ AAB ဆိုလို့ရှိရင်တော့ကျွန်တော်ကအဲ့အလုပ်တွေလုပ်ပေးနိုင်တယ်ဒါပေမဲ့ရိုးရိုး network အလုပ်ပေးလမ်းစာ EAB ဆိုလို့ရှိရင်တော့ NAB ဆိုလို့ရှိရင်တော့ classic လုပ်ပေးလမ်းစာရေဆိုလို့ရှိရင်တော့သူကအဲ့အလုပ်ကိုမလုပ်ပေးနိုင်ဘူးပေါ့နော်မလုပ်ပေးနိုင်ဘူးအဲ့အဲ့တော့ဟိုအဲ့တော့ဘာကွာလဲဆိုတော့ဟိုกว่าเลยโอ้เอาลงๆด้วยกูไม่ถูกอ่ะเราจะยาละไม่ถูกเออเอาเว้ยเราก็ออกมาท้าบอกว่ากูบานี่เนี่ยมาเราโลเวลาทุกโอ้ซาบิทุกคู่เราก็คลัสเตอร์ไอมีเนี่ยทุบไล่ได้ไอมีทุบไปแล้วมาเราไอมาอิงเกรสมาเราอิงเกรสรูยีไล่ได้อิงเกรสรูยีไปแล้วเราก็อิงเกรสรูเราก็ซอฟต์แวร์เสเลกเตอร์ไปเนี่ยเราก็ดีนูเสเลกบาဆိုလို့ရှိရင်တော့ဒီ service ကိုသွားပါ select bar ဆိုရင်တော့ဒီ service ကိုသွားပါဆိုပြီးတော့เราก็ညွှန်ပေးတယ်ไอ้ตัวเจ้ามันเราก็มาก็ซอฟต์แวร์ပေါ့เนาะโอ้อิงเกรสစေကူအော် sorry service စေကူရှိလို့ကျွန်တော်ကအဲ့ service စေကူကို ingress နေနဲ့ကြီးညာထားမယ်ဆိုလို့ရှိရင်ဟော okay why ဟင်ဘယ်လို config ဘူးပဲဖြစ်သွားကျွန်တော်ဟိုချိရဟာမလုပ်ခဲ့လို့လည်းမလို့အဲ့ဆိုခဏလေးအဲ့ဆိုဒီကောင်ပြန်ရမ်းတော့ဒါရင်ရမ်းမှရပဲအဲ့လိုပဲဖြစ်တတ်ပါတယ်ဒါတော့မှညရတယ်ကျွန်တော်ဖိုင်လေးအကုန်လုံးတိချာရေးထားပြီးတော့ဖိတ်ချလိုက်ချအိတ်လိုက်တာတော့မှမနေ့ကျတော့တွဲသေးတယ်ก็ไปอ่ะเอาไปอ่ะเตียวตีเลยเกลอจ้ะป่ะเกลอจ้ะป่ะ
အဲ့လေအဲ့လာပါလေလာနောက်ကဲပါအဲ့နော်အဲ့နော်တကူမရင်းစော်ကြည့်ရအောင်ကျွန်တော်အမ်ဘယ်မဲ့ဘယ်ဘယ်တကူမချင်ညာခဲ့လို့လားအိုကေ sorry အဲ့တော့ဆောနာဟာပြန်ဆက်မယ်ဆိုရင်အဲ့တော့ကျွန်တော်တို့ကဒီ cluster sorry ဆောနာပဲဆိုတော့ဟို ingress ကိုမတုံးဆိုလို့ရှိရင်ကျွန်တော်ကအဲ့တော့ဘယ်လိုမျိုးဟိုဆောနာပဲဆိုတော့ local data တွေအများကြီးထွက်လာမယ် ingress ဆိုလို့ရှိရင်တော့ကျွန်တော်က ingress ကပဲအကုန်လုံးကိုသူက manage လုပ်တဲ့အကြောင်းပြီးတော့အဲနောက်တစ်ခုဘာအားတာချက်ရှိလဲဆိုတော့ကျွန်တော်တို့ SSL termination တွေအဲပုံမှန်ဆိုလို့ရှိရင်ကျွန်တော်ကအဲ SSL termination ကဟိုမှာ local data မှာတွားပြီးတော့ကျွန်တော်တို့ create လုပ်ပေးရတဲ့ဟာရှိတယ်အဲ local data မှာကျွန်တော် certificate ထည့်ပေးရတယ်certificate ကိုကျွန်တော်ဟို terminate လုပ်တယ်ပေါ့เนาะအဲ့တော့အဲ့လို hamming ဆိုလို့ရှိရင်လည်းကျွန်တော်က ingress မှာကျွန်တော်က SSL ကို ingress မှာကျွန်တော်ကသွားပြီးတော့အလုပ်လုပ်ပြီးလို့ရတယ်ပုံမှန်ဂျင်တိုင်းကျွန်တော်ကဟို local data အနေနဲ့ဂျင်ညာလိုက်လို့ရှိရင်ကျွန်တော်ကဒီ local data မှာကျွန်တော်က certificate မရှိဘူးအဲ့ certificate မရှိရင်ကျွန်တော်ကပြန်ပြီးတော့တခါ request ကကျွန်တော်ကဒီပြန်ပြီးတော့ဒီဟိုအရင်နဲ့ပြန်ပြီးတော့တခါပြန်ပြီးတော့ mapping me certificate တွေပြန်ပြီးတော့ဟိုတော်ကျွန်တော် invest အရင်မကျွမ်းဘူးเนาะကျွန်တော်ပုံမှန်ဆိုတော့ကျွန်တော်အဇူဝါပေါ့เนาะအဇူဝါမှာဆိုလို့ရှိရင်ကျွန်တော်ကဒီ application gateway မှာကျွန်တော်က certificate တွေထည့်ပေးရတယ်အဲ certificate management တွေကျွန်တော်ကသွားပြီးတော့လုပ်ပေးရတယ်အဲပြီးတော့ချင်းကျွန်တော်က cluster ထဲမှာပြောက်ထည့်လို့အဲ့တော့ဒီတိုင်းဆိုလို့ရှိရင်ကျွန်တော်ကဒီ cluster မှာကျွန်တော်ကဟို ingress မှာကျွန်တော် certificate ထည့်ထားတယ်ကျွန်တော်ကအဲ certificate တွေကို management ကိုကျွန်တော်က ingress ကနေပြီးတော့ကျွန်တော်လုပ်လို့ရတယ်ပေါ့เนาะဒါတော့ ingress ရဲ့အားသားချက်တွေအဲ့တော့ ingress ကအများကြီး ingress ထုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်အခုဆိုရင်ဗျာအတခြားဟာတွေလည်းရှိရဲ့STO ရှိမယ်အဲပြီးရင်ကျွန်တော်တို့ Lingard ရှိမယ်အဲပြီးလို့ရှိရင်အဲ Terraform ပါတယ် Terraform လုပ်ရပါမိတာမဟုတ်ပါဘူး STO ရဲ့ Lingard ရဲ့ရှားလိုက်ပါအရင်ရှိတယ် STO ရှိမယ်လင်္ကာတိရှိမယ်ပြီးရင်အင်ဂျင်ရှိမယ်နော်ပြီးရင်ကေဟာဂျီကောဟာဂျီကောပါတယ်ဟာဂျီကောနာမည်ကျွန်တော်မေ့တာအာကွန်ဆူရ sorry ဟာဂျီကောကွန်ဆူရရှိမယ်နော်အဲ့ဒါတွေကဟိုသူတို့ဟိုပေးထားတယ်အဲ့မှာအဲ့ getting start guide လေးရှိတယ်ဗျာအဲ့ getting start guide လေးနဲ့တွားပြီးတော့စမ်းကြည့်လို့ရတယ်အဲ့ဒါဘာမှမခက်ဘူးဟိုစမ်းရတာတွေဥမာအဲ့ပါတော့အာစမ်းရမယ်အာဒီဒီရဂျက်တင်စတီရာစတာပြီးရင်အဲအဲ့ဒါ SEO ဟဲ့အဲ့ဟိုမှာတစ်ခါဆိုအဲ့လိုတော့အဲ့လိုရောအဲ့မာဒါဆိုဒါဆိုရင်ကျွန်တော်ဒါမှာလက်တွေရှိရတာဟုတ်လားအဲ့သူတို့ start by step လက်မျိုးရှိရယ်ပြီးရင်သူ့မှာက landing ရှိတယ်ဆိုလိုတော့အဲ့လို landing okay အဲဆိုလိုတော့အဲ့လိုlearning ဆိုပြီးတော့ရှားလိုက်ရင်အဲဒီမှာအဲ့ဆိုရင်အဲ့ဟိုဟာတွေဘာတွေကောင်းကောင်းစမ်းလို့ရတယ်ဗျာသူ left အဲ့ free တွေယူရအကုန်လုံးเนาะကျွန်တော်ဒါလေးထည့်ပြထားပြီဆက်နောက်ပြောဟိုမှာဆက်နောက်ပြောဟို double ညီလေးတို့ double carrier ကိုတွားခြင်းနဲ့ကုပါနီဘယ်ရဆာမလဲမသိဘူးဘာလို့ဆိုရင်အဲ့ဟာတွေကတွားပြီးတော့ရှောက်လို့အဲ့အလကားတွေအကုန်အလကားဆိုအကုန် free ပေါ့เนาะ free အဲ့မှာဆို event အထိရတယ်เนาะကောင်းဆိုရင် solo မှာဆိုရင်ကျွန်တော် event အထိရှိတယ်ပြန်ဒီကွန်ပလိုင်းစာတင်ရင်းရှိမယ် event ကတော့နည်းနည်းလေးခက်တယ်အဲအဲနောက်တစ်ခုပြောချင်တာကအဲ့လိုမျိုး lab တွေလုပ်တယ်ဆိုလို့ရှိရင်များသလားကျွန်တော်တို့သူကဗျာ command တွေအကုန်လုံးကဟို command တွေအကုန်လုံးကသူကဟိုပေးထားပြီးသားပေးထားပြီးသားဆိုတော့ဟိုဒါဒီ lab တွေရဲ့သဘောအရအကုန်လုံးကအတူတူပဲဗျာဟုတ်လား command တွေအကုန်လုံးကသူကပေးထားပြီးသားပေးထားပြီးလို့ရှိရင်အဲ့ command တွေကို copy ကူးပြီးတော့ဒီဘက်ကသူ terminal လေးမှာ put paste လို့ရမယ်အဲ့အဲ့ lab တွေလုပ်ပြီးတခါကျရင် lab တွေသာလုပ်လိုက်တယ်ကျွန်တော်လည်းအဟိုးရင်တော့အဲ့ပြဿနာဖြစ်နေတာဘယ်လိုဟောမလဲ lab သာလုပ်ရတယ်ဗျ lab ရဲ့ concept ကိုမရအောင်
အဓိကဘာလဲဆိုကျွန်တော် command တွေကို copy copy paste လုပ်ပြီးတော့ sheet map command တွေကိုလုံးအဲ့ညာဘက်ပုံဘက် screen မှာရှိတဲ့ဟာတွေကို command တွေကိုလုံးကျွန်တော် copy copy ပြီးတော့ကျွန်တော် paste လုပ်သွားတယ်ဗျာတလားအဲ့ကျွန်တော်တော့ဘာမှမကြည့်လို့ဆိုကျွန်တော် output ကိုမကြည့်ဘူးအဓိက concept ကဘာလဲဆိုဒီတဲမှာဆိုကျွန်တော်ဒါဟိုဘယ်လိုခေါ်မလဲပို့ကျွန်တော်လဲစာတင်ခဲ့တယ်ဒီမှာဆိုစာတင်နေတဲ့လူတွေရှိရောအဲ့ကျွန်တော်တို့စာတင်ပေးတဲ့လူတွေကနေပြီးတော့တင်ဒီတင်တဲ့ဒီ audience ဆိုကျွန်တော်ဘာကိုသိတယ်ကြည့်နေခြင်းလဲဆိုတော့ command တစ်ခုခုရိုက်လိုက်ပြီဆိုရင်ကျွန်တော်ရတဲ့ command output ကိုကြည့်နေတာဒီ command ရလို့ဘာဖြစ်သွားလဲအမှဆုံးတော့ဒီ command ရလိုက်တယ်ဆိုလို့ရှိရင်ဥမာဒါ routing switching မှာဆိုလို့ရှိရင်ဒီ command ရလိုက်လို့ရှိရင် route ကဘယ်ကိုပြောင်းသွားမှာလဲဒီ command ရလိုက်လို့ရှိရင် route ကဘယ်နားကိုရောက်သွားမှာလဲအဲ့လိုပဲ kubernetes မှာလိုက်တိုင်းပဲ linux မှာလိုက်တိုင်းပဲ cloud ပေါ်မှာလိုက်တိုင်းပဲဒီ command ရလိုက်လို့ရှိရင်ကျွန်တော်ရဲ့ node တွေကဘာဖြစ်သွားမှာလဲဒီ command ရလိုက်လို့ရှိရင် kubernetes ကပေါ့ဘယ်နှလုံးပေါ်လာမှာလဲအဲ့လိုမျိုးခါမျိုးတွေကိုကျွန်တော်ကပို့ပြီးတော့ဟိုလေ့လာနေတယ်ဗျာဟုတ်လား command ဆိုတာကကျွန်တော်ဆက်လက်ကျွန်တော်ပြောဆိုပြကျွန်တော်ဒီမှာပြခဲ့လို့တော့ဒီ EKS ကနော်ဒီ DDG ကဟုတ်နော် DDG ကအဲ့ကျွန်တော်ဒီဟာကို copy ကူးဖို့အတွက်ဆိုရင် okay ဒီ add ကိုထည့်လိုက်ရင်ကျွန်တော် cluster မှာဘာတွေပါလာမှာလဲဆိုတော့ကျွန်တော်သိဖို့လိုတယ်ဒီ add ကို command တွေကဒီ command တွေကဒီမှာရှိပြီးသား internet ပေါ်မှာအကုန်ရှိပြီးသားကြိုက်တဲ့ချိန် copy သွားဖို့လိုတယ်ကျွန်တော်လည်း command တွေအာဒုက္ခပဲတကယ်မနေ့ကဖျား pay to the demo ကိုမလုပ်ထားဘူးဘာလဲဆိုတော့ cloud scan ကရှိနေတာတဲ့okay he gets this stack ရှိနေတာokay တော့တလိလိုက်အဲ့တော့ကျွန်တော်ပြောချင်တာအဓိကပဲဆောနာပြောလို့ပေါ့နော်အာဒီ command တစ်ခုရိုက်လိုက်ရင်ဘာဖြစ်သွားမှာလဲဆိုတဲ့ဟာကိုကျွန်တော်သိစေချင်တယ်ဆောနာ command အခုဆိုရင်ကကျွန်တော်လုံးပါထားပါတော့ဒါမျိုးဆိုရင်ဒါဟိုဒီ error ဆိုရင်ကျွန်တော်ချက်ချင်းတန်းသိတယ်ကဘာလို့ error ဖြစ်တာလဲဘာလို့ဆိုတော့ကျွန်တော်အဲ့ command တွေရိုက်ပြီးရိုက်ပြီးရဲမှာကျွန်တော် output ကိုကြည့်တယ်ဆောနာပြောလို့ပေါ့ဒီမှာဆိုလို့ရှိရင်ကျွန်တော်ဆောနာပြောဒီမှာဒီ command ရိုက်လိုက်ရဆိုရင် तू ကကျွန်တော်ကိုပြောတယ်အာ cloud formation မှာ तू stack တစ်ခုသွားပြီးတော့ create လုပ်ပါတယ်ဆိုတော့ तू ကဒီမှာအရှိမဒီ stack ကိုပြောတယ်အဲ့ဒီ set တွေကိုပြောရပြ။အပြောရတဲ့ကြောင့်မို့ကျွန်တော်ကအော် okay အဲ့ဒါဆိုလို့ရှိရင်တော့ဒီဘက်ဒီ cloud formation step မှာဘာတွေဖြစ်သွားလဲပေါ့နော်။အဲ့လိုမျိုးတွေကျွန်တော်သွားသွားကြည့်ရကြည့်ရတဲ့ကြောင့်မို့ကျွန်တော်ကအခုဆိုရင် error တစ်ခုတက်တယ်။ဟိုဒီ link လက်ပြီးချိန်မှာပြီးမှာမပြီးတဲ့ပြဿနာမျိုးပေါ့နော်။ဟိုမျိုးဒီခံမရတော့ကျွန်တော်တခြားခံဆက်သွားတခြားအပြင်မှာ query မှာသွားပြောကြတယ်။နော်။အဲ့တော့ဗျာဟို error တစ်ခုတက်လို့ရှိရင်ကျွန်တော်ကဟိုဘာဖြစ်သွားတာလဲဘယ်နားမှာပြင်ရမှာလဲဆိုတာသိတယ်ဗျာ။အဲ့လိုမျိုးပဲကျွန်တော်ကဒီစာတင်တဲ့အခါမှာရောအပြင်မှာကိုကတခုခုကိုလေ့လာတဲ့အခါမှာကိုကဒီ command ရိုက်လိုက်ပြီဆိုလို့ရှိရင်ဒီ command ကြောင့်ဘာဖြစ်သွားမှာလဲဆိုတဲ့ဟာမျိုးကိုကျွန်တော်ကသိလေ့လာစေချင်တယ်အဲ့ဒါမှကိုလေ့လာတာဟို effective ဖြစ်တာပေါ့နော်မဟုတ်ရင်ကျတော့ဒီ lab ကလုတ်ပြီးမေ့သွားမှာပဲပြီးရင်ကျွန်တော်အခုလုတ်ပြတယ်ကျွန်တော်အခုလုတ်ပြရဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်အခုဆိုရင်ဒါဒီကျွန်တော်ဟို cluster ကြီးကျူပြီးတော့ create လုပ်ထားလို့ရတယ်အဲ့ပြီးရင်ကျွန်တော်ဟိုလာဒူလာဟိုဥစားပြတာလည်းအကုန်လုံးဟိုစဟိုအချိန်စရတယ်ကျွန်တော်ဒီမှာကာပင်တာလေး install လုပ်ပြမယ်ပြီးလို့ရှိရင်ကျွန်တော်ဟိုဥစားတွေဘာတွေလုပ်ပြလိုက်လို့ရှိရင်ဒါ lab ကပြီးသွားမှာเนาะဒါပေမဲ့ဟိုအခုလိုမဲ့ error တွေတက်တာကိုမမြင်ရဘူးပေါ့နော်မမြင်ရဘူးမမြင်ရတဲ့ကြောင့်မလို့ error တွေလည်းမတက်ဘူး error တွေကကျွန်တော်ညအောင်နေရတင့်တက်သွားမှာပေါ့နော်တင့်တက်သွားမှာဆိုတော့အဲ့တော့ဟိုမမြင်ရတဲ့အခါကျတော့ဟိုခင်ဗျားတို့လုပ်လို့ရှိရင်ခင်ဗျားတို့ကဒီလိုမျိုး error မျိုးကြုံရင်လည်းကြုံမကြုံရင်လည်းမကြုံအမေအဲ့ကြရင်ပြဿနာဘယ်လိုရှင်းရလဲဆိုတော့တိမှာမဟုတ်ဘူးဆိုတော့ဒါကျွန်တော်ရဲ့ experience ကိုလည်းအတူတူရတာပဲဗျာဒီမှာလည်း4ပါသိရမလားအဲ့ဒါတက်သွားလို့အရှက်ပြီပြောတာအဲ့ကျွန်တော်ရဲ့ experience ကိုညာလို့လေ experience ရတာโอเคဟုတ်တော့ပုံကပုံတင်ထားတဲ့ပုံကတကယ်ဟိုဟာဖြစ်နေပြီလေဒီလိုတကယ်ရင်းနစ်နေရနော်ပုံကပုံတင်ထားတဲ့ပုံမမိတ်ဖတ်သွားโอเคบาดีขึ้นน่ะสิดีเลยตะเกยยีนึกเนี่ยอ่ะตะเกยยีนึกเนี่ยအခုတော့ချက်ချောင်းမမွေးနဲ့သူ create လုပ်သွားပြီအ
မှာပြန်ပြီးတော့ create လုပ်နေအဲ့တော့အာနောက်တစ်ခုကဒါဂျုံလို့ပေါ့နော်မင်းညားလည်းညီလေးတယောက်နဲ့စကားပြောပြနေတဲ့ဂျုံလို့ဒီအလုံးနဲ့ပတ်သက်ပြီးတော့ career နဲ့ပတ်သက်တူရဲ့အားလေးနည်းနည်းပြောနေတယ်ပေါ့နော်အဲ့တော့အခုနောက်ပိုင်းဒီအလုံးရှာရပေါ့နော်လှုပ်ရှားဆိုတော့ဒီအခုထားပေါ်တော့ချင်းနေရအကုန်လုံးကဗန်ကောက်မှာလှုပ်ရှားကြတယ်စင်ကာပူမှာလှုပ်ရှားကြတယ်အဲ့တော့ဒီနှစ်ခုနိုင်ငံနှစ်ခုရဲ့မတူတဲ့ nature လေးအကြောင်းလေးကျွန်တော်နည်းနည်းပြောနေတယ်အာဟုတ်တယ်ဟုတ်တယ် CCN နေတော့အနေဆုံးသိထားတယ်လေအဲ့တော့လက်ရှိဒါတော့ဟိုဟိုဒီထက်မှလည်းတချို့လေဟိုမှာရောက်နေလေရှိရအကုန်လုံးပါရပါတော့အဲ့တော့လက်ရှိကျွန်တော်တို့အခုဒီဘက်မှာအရင်တော့ကကျန်ခဲ့တဲ့20လောက်ပေါ့နော်2002လောက်2003 20မျိုးကျန်ခဲ့အာ15နှစ်လောက်ပေါ့နော်15နှစ်လောက်တုန်းကကျွန်တော်တို့ဒီစင်ကူမှာလောက်သွားရှာမယ်ဆိုလို့ရှိရင်2000ဟိုလောက်ဝင်းကျင်ပေါ့အာ2008မဟုတ်10လောက်အထိပေါ့နော်10လောက်အထိပေါ့10လောက်အထိမှာအောင်10လောက်အထိကိုကျွန်တော်တို့ကCCN นี่อ่ะ Dev for certificate ปอนเนาะไอ้ตัวซิงัวဆိုတော့ CCN นี่ရောက်80ဆိုတော့ရှင် CCN นี่ရှင်လောက်ရတယ်ဆိုတော့အပေါက်တွေရှိရအောင်เนาะအဲအဲ့ရနေပြီးတော့မှာတခါကျွန်တော်2014 23 22ပေါ့เนาะ23မှာကျွန်တော်အလုပ်သွားရှာရဲ့အချိန်မှာကျွန်တော်အလုံး CCN นี่နဲ့လောက်ရအောင်မလွယ်တော့3နှစ်လောက်တယ်ပေါ့เนาะကျွန်တော် CCN နဲ့လောက်ရအောင်မလွယ်တော့အဲ2014လောက်မှာဘာဖြစ်လာလဲဆိုတော့ single မှာအဟုံးကြီးတိုင်းမြင်အဲ့ကောင် CCN ပြီးပဲအနေလုံးအဲ့ဒါ Dev4 ပေါ့เนาะအဲ့တော့ဟို3နှစ်နှစ်တွေမှာအဲ့လိုပြောင်းလဲသွားအောင်เนาะအဲ့တော့အဲ့တော့2014လောက်မှာကျွန်တော်က CCNP တောက်ရှိထားမှဒီ node engineer တွေနဲ့အလုပ်ရမယ်ဆိုတော့ဘာမျိုးတွေဖြစ်လာပေါ့เนาะကျွန်တော်ကအဲ့တော့ node engineer နဲ့ target ထားပြီးလှုပ်ရှားတော့အဲ့တော့အခုလည်းဘာဖြစ်လာလဲဆိုတော့အခုဆိုရင်ဒီ AWS SE ပေါ့เนาะအ ਨੇ ဆုံးဟိုဒါပေါ့ Azure ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒီ cloud certification တစ်ခုဒီ Dev4 ပုံစံလိုဖြစ်လာတယ်အဲ့တော့ဟိုနိုင်ငံမှာအခုထားတော့စင်ကူမှာပဲလှုပ်ရှားချာဗန်ကောက်မှာပဲလှုပ်ရှားချာလှုပ်ရှားမယ်ဆိုရင်အဲ့ဒီနှစ်ခုပြီးရင်ကျွန်တော် CK ကတော့အရင်ရောဟိုဟာမဟိုဟိုမတောင်းကြဘူးနော်မဟုတ်ဘူး CK ကအရင်မတောင်းကြဘူးဒါပေမဲ့တောင်းတဲ့ကုမ္ပဏီရှိရဲအဲတောင်းတဲ့ကုမ္ပဏီပိုလာကလာကနဲ့ပို့လို့ရှင်တော့ CK ရှိထားလို့ပိုကောင်းတာပေါ့နော်အဲ့တော့ cloud certification တစ်ခုခုဒီဆောင်းလို့ AWS SE ပဲဖြစ်ဖြစ် Azure Architect ပဲဖြစ်ဖြစ်အဲ့ဟာဒီ default ဖြစ်လာပြီအခုတကယ် default ဖြစ်လာပြီအဲ့မှာမရှိရင်ကျွန်တော်တို့ဒီဘက်မှာ interview ရောက်အောင်တိတ်မလွယ်တော့တဲ့အခြေအနေဖြစ်လာပါတော့။ဒါကတော့အခုအလုပ်ရှာနေတဲ့လူတွေအလုပ်ပြောင်းရင်တဲ့လူတွေဟိုကပြင်မာလုပ်ရှာနေတဲ့လူတွေအာနည်းနည်းဟို awareness ရအောင်ပေါ့နော်။နည်းနည်းလေးဟိုဟိုညနေကျန်တဲ့တခြား session တွေမှာ cloud အကြောင်းပြောမဲ့လူတွေရှိသေးတာ။အဲ့တော့အဲ့ဒီဟာက default ဖြစ်လာတယ်။ဖြစ်လာတဲ့ကြောင့်မို့အခုကြိုပြီးတော့ prepare လုပ်ထားတင်တယ်ပေါ့နော်။အခုတွေကစပြီးတော့ prepare လုပ်တင်ပြီးအစ်ပြောင်းဆောင်တော့ညီလေးသူဆိုပြီးတော့ career ပြောင်းရင်လည်းဟိုပါလို့ဆိုရင်အခုတွေကစပြီးတော့ဟို career ပြောင်းတယ်ဟို career migrate လုပ်တယ်ပေါ့အခုလေးကစပြီးတော့ဟိုအဲ့လိုမျိုးကိုကျွန်တော်တို့ကြိုပြီးတော့ဟိုပြင်ဆင်ထားတင်ပြီအဲကျွန်တော်ဒါအော်ဒိုပေါ်လာလားဟာ7မိနစ်ပဲကျန်တော့ရယ်ဟဲ့အဲ့တော့ဟိုဟိုကြိုပြီးတော့ပြင်ဆင်ထားတင်တယ်မဟုတ်ရင်ကျွန်တော်တို့ကအဟိုမလွယ်ဘူးပေါ့နော်အဲ့ဒါလေးပါပဲနောက်ပြီးတော့အလုံးရှာတာနဲ့ပတ်သက်ပြီးတော့ပြောရရင်ဟိုကျွန်တော်တို့ငွေငွေတော့ကျွန်တော်တို့2013 17 12 23 30ပေါ့နော်အဲ့လောက်တော့ကျွန်တော်ကအလုံးရှာရဆိုကျွန်တော်ကစင်ကူအထိသွားစင်ကူသွားစင်ကူမှာတလာဗီဇာနဲ့သွားပြီးလို့ရှိရင်အာပြီးရင်အလုံးရှာမရရင်နောက်တလာဗီဇာ extend to ပေါ့နှစ်လမှမရရင်တစ်ခါပြန်လာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကရှာခဲ့ရတာပေါ့ရှာခဲ့ရတယ်ဒါပေမဲ့အခုကျတော့အဲ့လောက်ကြီးစင်ကူအထိသွားနေပြီးတော့မှစင်ကူမှာအလုံးရှာဖို့လိုလားအာဘန်ကောက်ထိလာနေပြီးတော့မှဘန်ကောက်မှာနှစ်လားပြီစားနေလာနေပြီးတော့မှဘန်ကောက်မှာနေပြီးတော့ပဲအလုပ်ရှာဖို့လိုလားဆိုတော့ကျွန်တော်ကတော့အဲ့ဒါပြောရင်တော့တော့ဘူးပဲတော့ဘူးပဲယူပါလောက်ရတယ် CK ရဲ့ Azure ဒါမှမဟုတ် AWS တခုရဲ့ပြင်နောက်ဘက်နဲ့သွားမယ်ဆိုရင်တော့ MP လောက်နေပေါ့အဲ့ဒါတော့ဟိုပြောရပြဟိုကျွန်တော်ကဟို DO လာပြီးတော့အလုပ်ရှာဖို့ကျွန်တော် CK ကတော့ဘူပါနဲ့ဒီတောင်းနေတဲ့ company တော့တောင်းနေတာအဲပါတော့ဒါသာတိုးတောင်းလို့ကောင်းနေတယ်ဟုတ်တယ်ဟုတ်တယ်ဟိုဟိုဒီယိုလာပြီးတော့ရှာဖို့ဆိုရင်ကျွန်တော်တိတ်အားမပေးကြဘူးအဲ့မဲ့ဒီရန်ကုန်မှာနေပြီးတော့ရှာထိုင်ရှာနေလို့ရတယ်ပါတလားဟိုဘာမှပြတ်တာမဟုတ်အခုဆိုရင် 80% တော့ interview တွေကအကုန်လုံးက online နေယူရယ်ပြီးရမလားပြီးတော့ဟိုဟို single ကသွားရှာရယ်ဆိုတော့ကျွန်တော်နည်းနည်းလေးအားပေးသေးတယ် single ကဘာလို့ဆိုတော့ single ဆိုရင်များဥပမာအလုပ်ရပါလိမ့်ဆိုလို့ရှင်တခါလေ expert ဘာညာတခါလေပြောင်းပြီးတခါလေပြီးသွားတော့ပါတလား
အဲ့မဲ့ဘန်ကောက်မှာကြာတော့အဲ့လိုမဟုတ်ဘန်ကောက်ရဲ့ဗီဇာတိုက်ကိုအဲ့ဒါလေးနည်းနားလေတာကိုတိကိုနည်းကိုဟိုဘယ်လိုဟုတ်လဲအောက်စားပြုတ်တာကိုလိုအောင်ပေါ့နော်ဘန်ကောက်ကြာတော့ဘလုံးနေဘန်ကောက်မှာအလို့ရသွားလို့ဆိုရင်လည်းအပြင်ကိုတစ်ခေါက်ပြန်ထွက်ရအပြင်ဒီဘန်ကောက်တိုင်ဝန်ရှိတဲ့တနိုင်ငံကိုတစ်ခေါက်ပြန်သွားသွားပြီးတော့မှအဲ့မှာကျွန်တော်ကတစ်ခါပြန်ပြီးတော့ဒီအလို့ရအလို့ဗီဇာနဲ့ကျွန်တော်ပြန်လျှောက်ပြီးတော့ပြန်ဝင်ရတာလားတလားအဲ့တော့ဘန်ကောက်မှာလာရှာလို့ဆိုရင်ဘန်ကောက်ကိုလာပြီးအလို့ရှာတာပတ်ဆက်အပူကုန်တာလည်းရှိတယ်နေဒီမှာနေတဲ့စရိတ်ကစားတဲ့စရိတ်ပြည်မှာအလို့ရသွားရင်တော့လောက်တယ်လားတလားအလို့မရရင်ကျတော့ဒီတိုင်ပတ်သူမရရစကြောင်းပါနော်အဲ့ဒါပါအဲ့တော့ဟိုကျွန်တော်ကတော့ဟိုဓာတ်တော့အကြံပေးရအောင်နော်ဟိုအလုံးခိုးအားနေရှာပြီးရင်ရပြီဆိုတော့မှဟိုဓာတ်ရဲ့အဲ့ဒါပို့ပို့ပြီးတော့ခိုက်မဟုတ်ရင်ကျတော့အမလင်းလက်မှတ်တွေအသွားပြန်နေပါလိမ့်နဲ့အဲ့ပတ်စံအနေလေးမကုန်ဘူးဆိုနောက်ထပ်ဟို10သိန်း15သိန်းလောက်ပေါ့နော်10သိန်းကတော့ဟို10သိန်းပတ်ချာလေးလောက်ပေါ့နော်အဲ့ဒါတော့ကဟိုအပိုကြီးကုန်လို့ဖြစ်သွားတယ်အဲ့ဒါဓာတ်တော့ဟိုအကြံပေးတာပါဟိုတော့ကျွန်တော်ကျန်တာတော့ကိုယ်သဘောပေါ့နော်အခုကျွန်တော်ကတော့ဘန်ကောက်မှာပျော်ခြင်းလို့နှစ်လောက်လာပျော်ဦးလို့ပြောဆိုလို့ရှိရင်တော့သဘောပေါ့เออล่ะจ้าล่ะเออเราจะบอกอ่ะเราที่มาบาริมีแกเลยสรเอาอย่างงั้นเราจะรันอ่ะมั้ยตู้คลาวด์ฟาวเดชั่นอ่ะนี่ภิแล้วดีคาร์บอนาดีพรีกราวด์นี่ลงผู้เราครีเอทลงผู้เมทได้ดาลิลงผู้ดีหัวนี้ลงผู้ตัวผู้เมทได้เมทได้ภิแล้วตะคาเราเปลี่ยนภิแล้วอะอู้อสังคลาสไซด์ของเปลี่ยนภิแล้วครีเอทลงอ่ะแล้วตะคาพอมาเราซับเน็ตดีเท่ดามาแกเลยเนาะအဲ့နောက်တစ်ခါကျွန်တော်နောက်ထပ်ကျွန်တော် resource တွေထပ်ပြမယ်ဆိုရင်ရှိသေးတယ်ဗျ။ဒီမှာခဏလေးဒီတော့ဒီမှာဆောင်းလာကျွန်တော်ပြောရောကျွန်တော် network policy ဟိုရက်ကမှကျွန်တော်အဲ network policy ကိုနည်းနည်းလေးအပန်လေးလုပ်ချင်လို့ကျွန်တော်အဲဆန်လုံးကကျွန်တော်အဲ့လိုပဲရှားထားတဲ့ဟာလေးရှိတယ်အဲ့တော့အဲဒါဆိုလို့ရှိရင်ဒီမှာကြည့်ဟုတ်ကဲ့ကျွန်တော်ပြောချင်တာကဟို resource ကဘယ်လောက်ပေါ်လဲဆိုတာအဲ basic thing ကိုပဲလုပ်ရဲ resource ကြီးဘယ်လောက်ပေါ်လဲဆိုတာเนาะဒါဆိုရင်ဒီမှာ network policy ဆန်းကျင်တယ်ဗလားဒီဒီအဲ့ step ကြီးပဲအဲ့ network policy အကုန်ဆန်းလို့ရတယ်အမကိုကို trade do တွေဆိုတာပုံတော့ကျွန်တော်ပြောလို့ fine တစ်ခုလုံးရေးရမှာလို့ဒီမှာ fine ရှိပြီးသား iPhone ကိုထည့်လိုက်ပြင်ကိုပြင်နေတဲ့နေရာကိုထည့်နေတဲ့နေရာထည့်ပြီးတော့ပြင်လိုက်ရုံပဲအဲ့လိုမျိုးပေါ့နော်အဲ့တော့ဒါဆိုရင်ဒီမှာဒါဆိုရင် solar law policy ဆိုလို့ရှိရင် okay solar ပြောတော့ CCR နေတော့နေနေရာပဲပြောရင်ဒီ law policy ဆိုရှင်ဒီမှာဆိုရင်ဒါဆိုရင် deny လုပ်မယ်လို့ allow လုပ်မယ်လို့ပြင်မလားအဲ့ဒါ CCR နေရဲ့ asset လေးပဲပြောမယ် CCR နေမှာဘာလဲ asset လေးပဲနော်ဘယ်ဥမာဘယ် law ကဘယ် IP ရလာလို့ရှိရင်ဘယ် IP ရတော့အလောင်းလုံးမယ်ဘယ် IP ရလာလို့ရှိရင်တော့ဘယ် IP တော့အလောင်းမလုပ်ဘူးဆိုတဲ့ဟာတွေကအဲ့ဒါ CCN နဲ့ asset တွေဒါဟာဒီအဲ့တော့ဘာလို့ပြောလဲတော့ဟို CCN တွေကို asset တွေကိုကောင်းကောင်းနားလည်ထားတယ်ဒီဟာကိုကောင်းကောင်းအလုပ်လုပ်ရတယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့တခါ MB မှာကျွန်တော်တို့ဟိုတင် MB မှာပါလာဟိုမှာဟိုကျွန်တော် zone base ဟိုဟာ firewall ပုံစံမျိုးကိုကျွန်တော်တို့ဟို router မှာကျွန်တော် zone base ပုံစံမျိုးလောက်တာနော်အဲ့ zone base firewall ပုံစံမျိုးလောက်တဲ့ဟာဆိုလို့ရှိရင်အဲ့ဒါဆိုရင်ကျွန်တော်တို့ PA တို့ပါအောင်ပါအောင်အဲ့ feature တွေပါယူကြပါကျွန်တော်တို့zombie style ပုံစံမျိုးလုပ်တဲ့ဟာမျိုးတွေအဲ့ဒီဟာတွေဆိုလို့ရှိရင်အဲ့ဒီဒါကျွန်တော်တို့ဆက်လာပြီး tradition တွေက concept တွေပေါ့နော် tradition တွေ network kingdom တွေအကလာတဲ့ network ရဲ့ concept ပေါ့နော် SL list နော် zombie firewall ဒါ tradition network ရဲ့အဲ့အဲ့ဟာတွေကိုမသိထားရင်ဒီဟာတွေကိုဒီလိုမျိုး network policy ကိုရေးဖို့ဆိုတာဟိုလုံးဝအခုချိန် developer တဲ့ကိုသွားရေးခဲ့အဲ့ဒါမရေးတဲ့ဘူးတိတ်ချတယ်ဒါဆိုကျွန်တော်တို့တိရရှင်းရှင်းလေးပါဒီဘော့ကနေလို့ဒီဘော့ကိုအလောင်းလုပ်မယ်ဒီဘော့ကနေဆိုတော့ဒီဘော့ကိုလာလို့မရအောင်ရေးတယ်ဒါပဲအဲ့တော့ဒီလိုမျိုး concept တွေနားလည်ထားလို့ရှိရင်ကျွန်တော်တို့ကဟိုဆက်လို့နော် basic concept နားလည်ထားလို့ရှိရင်ဒီလိုမျိုးဟာတွေလောက်ရတာဘာမှခက်ခဲမဟုတ်အဓိကကျွန်တော်ဘယ်လိုဆို mapping 12 တက်ဖို့ခွေရ mapping 12ဖို့ခွေတူတာ okay ဒါဆိုလို့ရှိရင်တော့ဒါကတော့ဆိုတော့ ingress ဆိုလို့ရှိရင်ဒါကုမာနီမှာပါတဲ့ routing ပဲ oh sorry CCNA ရဲ့ routing switching နော် routing ပဲ routing မှာဆိုတော့ဘယ်ရလာလို့ရှိရင်ပဲသူရှိကိုသွားပါဘယ်ကောင်လာလို့ရှိရင်တော့သူ့ဟိုမှာပါလာဟဲ့လာပြောရပြရင်တော့ကျွန်တော်ကဟိုမှာ IP ဘယ် IP ရပါတယ်ကျွန်တော်တို့ဒီဟို TCP package ကြောင့်လာလေ network သမားတွေဆိုဒီမှာဟိုမှာ network သမားတွေရှိရတယ်ဟုတ် IP ရှိတယ်အဲ့တော့ TCP မှာဆိုရင်ကျွန်တော် TCP package တစ်ခုမှာဆိုလို့ရှိရင် source IP ပါတယ် destination IP ပါတယ်အဲ့ကျွန်တော်ရဲ့ router ဘယ်လိုလုပ်ပြရလဲဒီ source ကိုကြည့်လိုက်တယ် okay ဒီ source ကလာလို့ရှိရင်တော့ဒီ destination ကိုသွားနေတယ်ဆိုလို့ရှိရင်တော့ဒီ LAN ကြောင့်သွားပါဆိုပြီးကျွန်တော်ကလွှတ်ပြလိုက်ဟုတ်နော်ဗာဒီဒီကောင်လာတယ်
ဒီကနေတော့ဆိုရင်ဒီနောက်တော့ကိုရောက်မယ်ဆိုပြီးတော့သူကလှုပ်နေတယ်ဘာဘာကိုရောက်တာပါကိုကြည့်တာဆိုအတွက်သူကြည့်လို့ကြည့်အဲ့တော့ကျွန်တော် ingress ကပါကြည့်လဲဆိုတော့ ingress ကလည်းအဲ့ source နဲ့ destination ကိုကြည့်ရဘာกว่าွားလဲဆိုတော့ http header ကိုကြည့်ရတယ်ဆောက်ရပဲ tcp package ကိုကြည့်ရกว่าွားတော့ http header မှာဒီလမ်းကြောင်းပါလာတယ်ဆိုရင်ဒီဟို domain name ပါလာတယ်ဆိုလို့ရှိရင်ဒီပေါ်လေးကိုသွား http header မှာဒီ path ကလေးပါ path ဆိုတဲ့စကားလုံးလေးနဲ့ path လေးနဲ့ဒီ path လေးပါတယ်ဆိုလို့ရှိရင်တော့ဒီပေါ်လေးကိုသွားအဲ့ဟာအတူတူပဲအဲ့တော့ကျွန်တော်ကဘာဘာပြောနေလဲဆိုတော့ဆက်လို့မလို့ဟိုရှိရတယ်ကျွန်တော်ရှေ့ပွဲတော့ကျွန်တော်ပြောအဓိကကဘာလဲဆိုတော့ basic ပဲ basic ကိုနားလည်ထားလို့ရှိရင် dehydrate light လောက်ရတာကဘာမှမခက်ဘူးနော် basic ကိုသိမယ်ဆိုလို့ရှိရင်ဘာမှမခက်ဘူးအခုကျွန်တော်ထားရအခုဆိုရင်ဒါဝေးဒါဆိုရင် carbon ဆိုရင်နည်းနည်း event ဖြစ်တယ်ဒါပေမဲ့ဘာမှရှေ့က basic ဖြစ်တယ်ကျွန်တော် cluster auto scaler အကြောင်းကိုသိတယ်ပြီးရင်ကျွန်တော် kuban sorry aws ကနေ node auto scaling ဘယ်လိုလုပ်လို့ဆိုတော့သိတယ်အဲ့နောက်ကိုဒီဟိုဘီ cloud formation ဘယ်လိုလုပ်လို့ဆိုတော့ဒီအဲ့အဲ့လေးကို basic တွေကိုသိထားလို့ရှိရင်ဒီလိုမျိုးဟာတွေလုပ်ရတာဘာမှမခက်ဘူးအဲ့တော့ဟိုအဲ့တော့မသိဘူးမသိဘူးသူပြောရရင် line ပျောက်တယ်ပေါ့နော်ဟိုဘယ်ကစလေးလာမှန်းမသိဘူးဆိုတာကဟိုလေပြဿနာပါလဲဆိုတော့အဓိကဆိုတော့ကျွန်တော်ဟို basic ကိုဟိုကျွန်တော်တေချာမလုပ်ခဲ့တဲ့ပြဿနာပေါ့နော် basic ကိုသာတေချာလုပ်ထားမယ်ဆိုလို့ရှိရင်ဒီလိုမျိုးဟာတွေရှေ့ဆက်ဖို့ကဘာမှမခက်ဘူးနော်အဲ့တော့ engineer တွေဟိုဟာဟိုဟိုဟိုဟာဖြစ်ချင်တယ်အခုဟာ cloud လုပ်ချင်တယ်ခက်လာတော့မခက်ဘူးဒါမဲ့ဟောဘေးစမသိတော့ခက်တယ်ကျွန်တော်ဆိုရင်အခုဆိုရင် cloud certificate တခုမှမရှိဘူးအခုမှကျွန်တော်ဟိုပါတယ် solution architect အစိုးရကျွန်တော်စဖြေရမှာဟောဘာမှဟိုဟိုဟိုအဖြစ်အားမငယ်နဲ့အခုမှစရယ်ဆိုပေမဲ့ကြတယ်ကြတယ ပြင်းကျင်တာရှိရင်မေးလို့ရပါတယ်ကျွန်တော်အရင်ပြောလို့ပြင်းလာတယ်ဈိုင်းထိုင်လို့ပြင်းရည်တယ်နော်စောင့်နေတဲ့လောက်ကဟယ်လိုအဲ့ပြောရတယ်ကျွန်တော်ချောလာဘူးမမြင်ရဘူးမင်းကိုဗီဒီယိုပေးမပြဘူးဘော်ဒီရယ်ဆောင်ဟယ်လိုငိုအခုလိုင်းညာမသိဘောနော်ညာမယ်တရားထက်ဟယ်လိုကြားလားကြားတယ်ကြားတယ်ပြောနေအတိုင်းပဲစကားလာပြောပါဟောလေကျွန်တော်ကအခုရုံးလုံးလုပ်နေရပါဘောနော်အဲကျွန်တော်ရုံးမှာအကုန်လုံးက developer တွေပဲအားနေပြီးတော့အခုဘောနော် dev box နဲ့ပတ်သက်ပြီးတော့လေ့လာကြမယ်ဆိုပြီးတော့ကျွန်တော်အဖွဲ့လေးဖွဲ့လိုက်ကြရပါတော့ဟုတ်အဲဖွဲ့လိုက်ပြီးတော့ကျွန်တော်ကတော့အကြီးဆိုတော့ကျွန်တော်ကပဲစပြီးတော့လမ်းစဉ်စချပေးရမယ်ဆိုပေါ့နော်ဖြစ်သွားပေမဲ့ကျွန်တော်ကဘာစလုပ်လို့လုပ်ရမှာမသိဘူးဖြစ်သွားအဲအဲအခု90တော့ကျွန်တော် Docker ကဘာလဲဆိုရဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုလုံးက developer ဆိုတော့ဟာကျွန်တော် infra သမားကြီးချပေးရဲ့ frame time နဲ့ဆက်ပြီးတော့လုပ်လို့ကြဆိုတော့ဟာ Docker ဆိုရဟာကိုစပြီးလုပ်တယ်ပေါ့နော်အဲနေပြီးတော့ခု90စဉ်းစားထားတာပေါ့နော်သူတို့ AWS နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ချင်းပြတာကြီးမှာ train လိုက်လုပ်မယ်သူကစဉ်းစားထားဆိုပေမဲ့အဲ့ထပ်ပို့ပြီးကောင်းမယ်နီလန်းလေးနဲ့လမ်းကြောင်းလေးများရှိရင်ပြောပြပေးပါလားလို့ Okay အဲ့တော့အကိုက developer ဆိုတော့အကိုတို့ဟိုပြောရရင်ဟိုထားပါတော့ Git တို့ပါတော့ရင်းနှီးပြီးသားလို့ပဲကျွန်တော်ယူဆလိုက်ပါခင်ဗျာ Okay Okay Git ကရင်းနှီးပြီးသားအဲ့တော့နံပါတ်1အချက်ကကျွန်တော်ကဘာစလုပ်ရမလဲအကိုဆိုတော့ AWS တွေ Docker တွေကိုခဏထားထားလိုက် Okay ဟုတ်ထားပြီးတော့ဟို dev ရဲ့ concept ကိုကျွန်တော်က dev နဲ့
off နဲ့တွဲလိုက်တာပေါ့နော် double on နဲ့ operate တယ်ပေါ့နော်အဲ့တော့ null set မှာအကိုတို့လုံနေတဲ့ workflow ရှိတယ် workflow တခုရှိလိမ့်မယ်ဥပမာဆိုပါတို့ဗျာအဲထားပါအခုကိုကုတ်ရေးလိုက်တယ်ကုတ်ရေးပြီးလို့ရှိရင်အကိုတို့အဲ့ကုတ်ကိုကိုတို့ဟိုမှာကိုဘာ language လဲကျွန်တော်မသိဘူးဗျာအနည်းဆုံးတော့ဘာ language ပဲဘေးရမယ်ဗျာဟုတ်တယ်မလားbinary ဘေးရမယ်အဲ့မဲ့ဘေးမယ်ဘေးပြီးလို့ရှိရင်ကိုတို့အိုက်ကုတ်ကိုကိုတို့ဆက်ဘေးလို့ရတဲ့ package ကိုကိုတို့ရဲ့ဒီ web server တခု server တခုရှိမယ်ဗျာ။ဟောဒါမှမဟုတ်လည်း application ဥမာဟိုထားပါတော့ဟိုကိုတို့ mobile ဆိုလည်း mobile မှာဆိုလည်း mobile မှာ Google ကျွန်တော်ဥမာဘေးပြီးရင်ကျွန်တော်ဥမာတင်ရမယ်ဗျာ။ဟုတ်တယ်မလား Android application ဘေးတော့ပေါ့လောက်ရဗျာ။အဲ့ workflow ရှိရဗျာ။အဲ့ workflow ကိုကို automate ဖြစ်အောင်ကိုတို့လုပ်မယ်ဆိုတော့ကိုအရင်စဉ်းစားကြည့်လိုက်။မိုက်စစဉ်းစားပါတော့။โอเคอ่ะวอลูมเนี่ยกูสะกုတ်ยีดิยีไปไอ้กูโบเบ้หลุดดิเบ้หลุดไปแล้วရှင်เบ้หลุดไปရှင်ไอ้กูไอ้กองกูตั้วไปแล้วซาบาแล้วดิปลายหลุดดิเนาะไอ้สเต็ปกูไอ้วอลูมရှင်ไอ้วอลูมกูกูบลูหลุดแล้วสินาพี่ไอ้สินากูสินาแล้วยาไปอ่ะสินายาแล้วกูเอามา2สู่เปลี่ยนยูยาเออไอ้หลุดกูไอ้ตัวออโตเมทหลุดไป2สก็บาไอ้ชื่อตัวอ่ะคือเราเราเราบาลูขอเลยตัว CI ก็ขอเลยอ่ะ continuous integration เนาะ CI เออ CI ဆိုแล้วเจ้ามาตัว CI ဆိုရင်ซิสเต็มมาบาชื่อตัวเราจิงเก็งရှိมั้ยกู GitLab ရှိတယ် GitHub ရှိတယ်နော်အဲ့မှာ get our github ဆိုရင် github အရှင်တို့နော်အဲ့ပြီးပြင်ချင်းခင်ရှိမယ်ပြင် bamboo အော် ci2 စီကိုချက်ခုခဲ့မှကြည့်လိုက်ပြီးလို့ရှိရင်အကိုတို့အလုံးနဲ့အကိုတို့သုံးတဲ့ language နဲ့အကိုက်ဆုံး ci2 ကပါလေ github သုံးမလား github သုံးမလားဘယ်ဟာ free ရလဲဥမာ github မှာဆိုရင်ကျွန်တော်ကဥမာဟိုဘယ်နဲ့ကောက်ဘလောက်ဘေးလို့ရမယ်ဘာလို့ရှိရတာဟုတ်တယ်မလားအဲ့အဲ့လိုမျိုးလေးစားလိုက်အဲ့အဲ့ဆိုရင်အကိုအရင်ဆုံးဒီ workflow တစ်ခုရလာဟုတ်လား okay ဟုတ်ကိုအရင်ဆုံးတော့အကို ci cd မှာအကို ci pad ကိုကိုတို့ပြီးသွားလိမ့်နေတော့ကုတ်ဘေးရဲ့ဒီကိုစသွားလို့ရတယ်ဗျာပြီးအဲ့ကိလက်မှာကျွန်တော်ဟိုတိုးထားပါတော့တော့ပဲဟို CI နဲ့သွားလိုက်ပြီးတော့မှအခုဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ငါတို့ဒီ package ကြီးရလာတယ်ဒီ package ရအဲ့ package ကြီးကတော့ server လေးကိုဘလို့ auto ထည့်မှာပေါ့နော် server ကိုကျွန်တော်လှမ်းပြီးတော့ဥမာ copy paste လို့လုပ်မယ်အဲ့ကျန် server လေးပတ်သက်ပြီးတော့ဥမာဆန္ဒအခုက Windows server ဆိုလို့ရှိရင်ဘလို့လုပ်မလဲအဲ့ Linux ဆိုလို့ရှိရင်ဟို access site ကနေလှမ်းထည့်မှာလားအဲ့ SFTP နဲ့ဒီပတ်လမ်းကြောင်းကိုပို့မှာလားပေါ့နော်အဲ့လိုမျိုးဟာတွေကိုအခုတစ်ခါပြောင်းပြီးတော့လုပ်လို့ရှိရင်အဲ့တော့အဲ့မှာလည်းတစ်ခါအဲ့အော်လည်းကျွန်တော်ဘယ်ကနေလုပ်လို့ရလဲဟုတ်ပါတယ်ဥမာ GitLab ကနေလုပ်လို့ရတယ် GitHub ကနေလုပ်လို့ရတယ်နော်အဲ့အဲ့ flow တစ်ခုပြည့်သွားပြီဆိုလို့ရှိရင်အခုအဲ့ဒါဒီနံပါတ်1ချက်ပထမအခုရဲ့ဒီ devot သွားခြင်းနဲ့အခုရဲ့ journey ရဲ့ first step ကိုကိုရောက်သွားတယ်ဟာဘာဖြစ်တာတော့ဟုတ်ကဲ့ဟုတ်ကိုကြားရတယ်ကိုဟာဘာဖြစ်သွားတာတော့အဲ့ဒါကအလားတော့အကုန်မရှင်းလိုက်ဘူးအာကျွန်တော် challenge မျိုးတင်ထွားပြီလို့ဆိုအဲ့တော့ဆောနာအကူပြောရရင်ဆက်ပြောရအောင်အဲ့တော့အဲ့ဒါဆိုရင်ဗျအကူကနံပါတ်1အရှင်ကြီးအကူတို့ရဲ့ဒီ double journey ရဲ့ပထမဆုံး state ကိုကိုတို့ရောက်သွားပြီပေါ့နော်အဲ့ state ကိုဥမာအကူနည်းနည်းလေးအဲဥစားဖြစ်လာရင်ဆိုတော့မှဆောနာအဲ့ဒီမှာအကူဘာလုပ်နေလဲဆိုတော့ parallel နဲ့အကူဆောနာပြောတဲ့ interlude လို့ဘာလို့ cloud ကိုသွားပြီးတော့လေ့လာလို့ရပြီပေါ့နော်အဲ့တော့ဟိုပြီးတော့မှအဲ့ state ကနေပြီးတော့မှ okay အဲ့တော့ပထမဆုံးနေအကူလက်ရှိ server မှာ run ထားတဲ့ code ကြီးဟို server နဲ့ run နေ process ပေါ့နော်အဲ့ run နေ process ကိုဆိုတော့ဒီလိုမျိုး automate process ကိုဖြစ်သွားပြီပေါ့နော်ဖြစ်သွားပြီဆိုတော့ okay ငါတို့ကတော့ဒီနေရာမှာတော့ဒီ server ကြီးအစမလိုတော့ဘူးငါတို့ docker ပြောင်းသုံးမယ်ဆိုပြီးတော့ကိုပြန်ပြီးတော့စဉ်းစားတယ်အဲ့တော့ပထမဆုံးအရင်ဆုံးကိုတို့ဒါကိုကျွန်တော်တို့ဒီဟိုအောင်ဘာလို့ခေါ်လဲဆိုတော့refactor လို့ခေါ်ရတာတလားအခုဆိုတော့ server ကြီးမှာ run နေတဲ့ code တွေကို docker မှာ run ဘယ်လိုလုပ်မယ်ဆိုတဲ့အမျိုးရှိတယ်အဲ့တော့အခုမှအခုလက်ရှိမှာကိုတို့က server မှာ run နေတဲ့ဒီ server တစ်လုံးထဲမှာကိုတို့ကသာလုံးလုံးအခု API နေအခု service တွေတွေဟို API နေအများကြီးကိုဟိုထည့်ထားရှိမြေပေါ့နော် API service service တွေလည်းပြင်ပြမယ်အခု20လဲ API 20လဲပြင်ပြမယ်ဟိုဒီ server လုံးထဲမှာ run နေတာပေါ့နော်အဲ့ဒါမှာကိုကပြပြီးတော့ဆက်လက်ပြ Docker ကိုဆိုလို့ရှိရင်ကျွန်တော်ကကျွန်တော်ရဲ့ code နဲ့ပြီးနိုင်မှာပြီးရမယ်ဆိုတော့
logic တခုရှိရတာအဲ့တော့ကိုကဘာလုပ်ရမလဲဆိုတော့ကိုရဲ့ code ကိုကို refactor ပြန်လုပ်ရမယ်ဥမာ service တခုကိုကိုနေနာထုတ်ထားမှာလား service တွေကို blue categorize လုပ်မယ် containerize မလုပ်ခင်မှာကိုအဲ့ဒါကိုလုပ်ရမယ်အခုရဲ့လက်ရှိ run နေတဲ့ application run နေတဲ့ service တွေကိုကိုတို့ပြန်ပြီးတော့ categorize လုပ်ရမယ်ဥမာအခုတို့မှာစားပါတော့အာကျွန်တော်ဟိုပြောရပြာဥမာ shopping မဲထားပါတော့နော် shopping မှာဆိုရင်ကိုတို့ဥမာ register လုပ်မယ် account login ဥမာအဲ့ဒါဆိုရင် account နဲ့ပတ်သက်တဲ့ service တွေအခုတခုရှိတယ်ပြန်ကို inventory နဲ့ပတ်သက်တဲ့ service တွေက inventory တွေကိုအခုဥမာဒီဟိုဟိုဟို back office ကတုံးမယ်ဆိုလို့ချင်း inventory ကိုအခုပစ္စည်းရအောင်ပစ္စည်းထည့်မယ်ပြီးလို့ချင်းကျွန်တော်ရှေ့ရနေပြီးတော့အဟိုပြန်ထုတ်သွားလို့ချင်း inventory ကနှုတ်မယ်ဆိုတဲ့ service တွေ inventory နဲ့ပတ်သက်တဲ့ service တွေရှိတယ်အဲအဲ့ဒါမျိုးဆိုရင်ကို container တစ်ခုထားမယ် loss တွေမှာအခုကဒီ sheet မြ service တွေကတော့အခု server လုံးထဲမှာပဲ run နေတယ်အဲအဲ့ဒါကိုအခုပြန်ပြီးတော့ဆိုရင်ဟိုပြန်ပြီးတော့ service တွေကိုပြန်ပြီးတော့ decouple လုပ်ရအောင်နော် decouple လုပ်မယ်ဒီ refactor လောက်ရမယ်အဲ့အဲ့အဲ့ state ကိုရောက်ပြီဆိုတော့ဆက်လာပြောအခုပြောတဲ့ကိုသွားနေတဲ့ဒီ docker ဆိုတဲ့ state ကိုကိုသွားတာပို့ပြီးတော့တင့်တော်တယ်ပေါ့နော်ဒါအနည်းဆုံးတော့အခုအချိန်မပေးရအောင်ဆိုတော့ကိုဒီအဲ့ state လောက်ထိရောက်ဖို့ဆိုရင်အနည်းဆုံးအခုအချိန်တစ်နှစ်နဲ့နှစ်နှစ်တော့အခုပေးရမှာပဲဒါပေမဲ့အဲ့ရှိမှလည်းဒါပေမဲ့နည်းနည်းအဲ့မှာပြဿနာကဘာဖြစ်လာလဲဆိုတော့ဟောအဲ့လိုမျိုးဒီ global refactor တွေလုပ်နေချင်တော့ business ကလည်းဆက်လာပြော new feature new product သွားနေတဲ့ဟောတာရှိတယ်ဗျာပြီးရမှာဘာလို့ new feature make new customer ပေါ့နော် new customer make new income ဆိုတဲ့ဟာလေဒါ business က drive လောက်တာပေါ့နော်အဲ့ကကျတော့အကုန်ကပြန်ပြီးတော့အဲ့နှစ်ခုကတော့ balance ပြန်လောက်ရအောင်အဲ့မှာအကုန်ရဲ့ team size တွေပါပဲပေါ့နော်အဲ့တော့ဒါက devops ဆိုတော့ကျွန်တော်တို့ tools တွေဆိုတော့ကျွန်တော်တို့ဒီအများကြီးပတ်ချလဲပါလာပေါ့နော်ဟုတ်အဲ့တော့ operate လည်းလောက်ရအောင်မယ်အကုန် develop လည်းလောက်ရအောင်မယ်ဆိုပုံစံဖြစ်သွားပါတော့လက်ရှိဟာကိုပြောင်းမှုတော့ကို develop ပြန်လောက်ရမယ်ပြီးတော့ set သွားနေလို့ကဒီ operate လည်းလုပ်နေရအောင်မယ်ဆိုတော့ကြောင့်မျိုးအဲ့မှာအကုန်ရဲ့ဒီ team size တွေ team ကိုဘယ်လို structure ထားမယ်ဒီ team ကတော့ဒါတော့ refactor ရဲ့လုပ်မယ်ပြီးတော့ feature အသစ်တခုလာလို့ရှိရင် okay ဒီ feature အသစ်တခုကတော့ငါတို့ကတော့ဒီ slash existing code ပြန်မလာမထိတော့ဒီ feature ကတော့တစ်ခါလေးပြန်ပြီးတော့ colonize လုပ်ပြီးတော့တစ်ခါလေးတိုင်းပြီးတော့ငါတို့ဥပမာဟို docker ထဲမှာ run ရမယ်ဆိုတော့ cloud ပေါ်မှာ kubernetes by state ကိုမရောက်ခင်မှာငါတို့ဒီဟာတွေကို docker ထဲမှာ run ရမယ်အဲအဲ့လိုမျိုးငါတို့ဟိုဟိုသွားလိုက်တော့เนาะအဲ့ဒါဆိုလို့ရှိရင်အခုတို့ဆက်လာပြီးအခုသွားခြင်းနဲ့ဒီ devops journey ကိုအခုသွားတာပုံပြီးတွေ့သွားလိမ့်မယ်ဒီတိုင်းအခုဟိုဘယ်လိုခေါ်မလဲအာ devops လုပ်မယ်ဆိုပြီးတော့ devops ထားလုပ်လို့အခုကဘယ်လိုဖြစ်နေလဲဆိုတော့အခု roadmap မရှိဘူးလို့ဖြစ်နေရပါတော့ဟုတ်တယ်ဟုတ်တယ်အင်ဗက်လေးလာတယ်ဒေါ်ကလေးရဒါပေမဲ့အဲ့ဟာလေးကိုဘယ်လိုသုံးမလဲဆိုတော့ဟို roadmap မရှိဘူးအဲ့တော့ကျွန်တော်ကတော့ဘယ်လို roadmap ကလေးတခုအရင်လုပ်စီခြင်းနဲ့အဲ့ roadmap အရင်ဆုံးကျွန်တော် automate လုပ်မယ်ပြီးလို့ရှိရင် refactoring လုပ်မယ်ပြီးရင် containerize လုပ်မယ်ပြီးရင်ဘယ်ရှိမှာငါတို့ cloud ပေါ်သွားမယ်ဆိုတော့အခု roadmap လေးလုပ်တင်တယ်အဲ့တော့အဲ့ roadmap လေးရလာပြီဆိုရင်အခုအဲ့ roadmap ကိုအခုဟိုအနေနဲ့ဒီထားပါတော့ဟိုကိုတို့ပုံမှန်ကျွန်တော်တို့ဟိုဟို studio ပါလဲပါပေါ့နော်ဟိုဒါပါလို့ဆိုဒါဆိုတော့ process ကြီးပါလာတော့အတရားကိုကိုကပြန်ပြီးတော့ဒီပြပါတော့โอเคဒါကျွန်တော်တို့က devops journey ကိုဒီလိုသွားမယ်အဲ့ဆိုရင်ခုမှဘာဖြစ်လာလဲဆိုတော့ growth အတွက်ကလည်းပို့ပြီးတော့လောက success story ဆိုလို့ဖြစ်လာတယ်ဗျာတလားဟုတ်တယ်ဟုတ်တယ်ရှိသွားတယ်ဒါဒီနှစ်မှာဒါတိုင်းလုပ်ခဲ့ဒါတိုင်း success ဖြစ်ခဲ့ devops တော့ဒီလိုပြောင်းနိုင်တယ်ဆိုတဲ့ဟာမျိုးဖြစ်သွားတယ်ဒီတိုင်းကို devops သွားလုပ်မယ်ဆိုရင်အဲ့အဲ့ကြောင့်ကျွန်တော်တို့ဒီတော်တော်များများ story ကို devops ပြောင်းရတယ်ဘာဖြစ်ပြောင်းနေတော့ fail တယ်ဆိုဘာလို့ fail လဲဆိုတော့သူကဆက်လို့ tools တွေကိုသူကသွားပြီးဦးစားပေးတယ်အော်ဒီ process နဲ့ဒီ roadmap နဲ့ဦးစားမပေးဘဲနဲ့ tools တွေကိုအရင်သွားပြီးတော့ဦးစားပေးပြီးတော့လေ့လာလိုက်လို့ရှိရင်လေ့လာရတာအများကြီးပဲ devops ဆိုကျွန်တော်ဆိုတော့အခုပဲပြောနေတော့ပေါ့လေ့လာကြရတာအများကြီးပဲဟို docker ရော kubernetes ရော container ရော cloud တွေအဲ့ဒီတိုင်းသွားလေ့လာတယ်အခုဘယ်တော့မှမပြီးဘူးဆိုတော့ roadmap လေးလုံးလုံးပြီးရင်တော့ဘယ်တင်ဘယ်ဘာလို့ဘာလို့ဘာလို့ဆိုတော့သွားလို့ရှိရင်တော့အခုပို့ပြီးတော့အခုအတွက်လေဟိုအခုဆိုရင်အခုဆိုတာမျိုးတော့မြင်နေတော့ပြအခုကောင်းလာမှာစီးဟို roadmap ဟိုဘယ်လိုလုပ်အောင်လဲဆိုတာစဉ်းစားလို့ရနေပြီသိရမလားဟုတ်ကဲ့ဟုတ်အဲ့လိုမျိုးလေးကိုလုပ်လိုက်တော့ပို့ပြီးတော့အခု devops journey အတွက်ပို့ပြီးတော့အောင်မြင်လိမ့်မယ်လို့ကျွန်တော်ကတော့ယူဆတယ်။ဟုတ်ကဲ့ဟုတ်။ကျေးဇူးပါ။ကျေးမြင်နေရပြီဆိုတော့စတားဖြစ်တော့ပါဘူး။အဲတော်သေးတယ်ကျွန်တော်ဟိုပေါ်လိုက်တာကိုကျေးဇူးတင်ရမယ်ကျွန်တော်ဆိုရင်အမြင်နဲ့17စနစ်တွေပေးထားလို့အေးလေဘွားအေးလို့ရတယ်အချိန်လေးဖိုးလို့ရတယ်မောင်းလေမောင်းလေအခုချိန်တော့ခန်းထဲကမောင်းလုံးခံနေရပြီခုပဲတနာရီပြောနေရပါတယ်ဒါမောင်းထုတ်တော့လေပြေးကြတော့နော်ကိုယ့်ဘက်မှာပြေးသွားပြင်လေးမှာကျွန်တော်ဒီနေ့တော့ဖြာတမီးဖတ်ပြပါတော့ဒီနေ့ဒီကွာဒီဒီဒီကိုယ်ကိုယ်ရင်လေးမှာပြောလို့ရတယ်အကွင့်မြင်လေးကြောင့် screen တွေပါ share လုပ်ရတာမရအောင်လို့တူတယ်။တော့ JC ပဲရပါလို့ JC ရှိတဲ့အကောင့်ကိုလုပ်ချင်မှရ
အမတကယ်တော့ကျန်နာရီကမကြောက်ဘူးအဲ့ကလစာခရီးလုပ်တဲ့အချိန်ကတကယ်ကြာညရဲဟိုအမတော့ညတော့ဟိုလှုပ်ထားလို့ပါပဲစိတ်ကူးရှိတယ်အမေဩငါလှုပ်ထားလိုက်လို့ရှိရင်လို့မနေကြလို့ရှိရင်ပြလို့ရှိရင်ရိုင်းနေပြောနေရမှာဆိုတော့ဘောနော်ဟာမျက်စိတွေမမြင်ဘူးဘောနော်အဲ့ဒါနဲ့ဒီရောက်တော့မှလှုပ်မယ်ဆိုပြီးတော့လှုပ်လိုက်တော့အဲ့တော့ဥရောအဲ့ဒါသုံးစာနဲ့တိုင်နေပတ်နေအဲ့ကလစာတခါခရီးလို့ရအနည်းဆုံးမိနစ်20ပဲတော့သုံးစာဆိုတော့တနားနောက်ပြီးတော့ကျွန်တော်ဟိုဒါဟိုထပ်ပြီးတော့ကျွန်တော် land name လို့လို့ဒီမှာဒါဆိုရင်ဒါကျွန်တော် lab ဖူတာဗျာ lab ဖူတာဆိုရင်ဒါအကုန်လုံးအားလုံးကို share တာပါဟို lab ဖူတာဆိုရင်ကျွန်တော်ဒီမှာကျွန်တော်လုပ်တဲ့ဟာအကုန်လုံးဆိုဒီမှာကျွန်တော်ဒီမှာနောက်ရှောက်အဲ့တော့စာဘယ်လိုလုပ်တယ်ဆိုတော့နည်းနည်းတော့စာတော့လုပ်ရတာပေါ့နော်အဲစာဟိုလုပ်ရတယ်အဲပုံမှန်ကျွန်တော်ဒီမှာနောက်ရှောက်ဒီမျိုးဟိုဟိုတရားဖောင်းတယ်တရားဖောင်းကျွန်တော်ဒါ lab တွေအများကြီးကျွန်တော်ဟိုအခု20လောက်ကျွန်တော်လုပ်တာဒါမှမဟုတ်ဒီတချို့ဟာဆိုရင်တော့ဟိုတော့ file နဲ့မှာပြန်ပြန်ပြင်ပြီးတော့စမ်းတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာအာ no policy testing လုပ်ထားတယ်ဒီလိုဟုတ်တယ်ဒါဆိုရင်ကျွန်တော်ဒီမှာတခါလဲကျွန်တော်ဥပမာဆက်လာဟိုတနေ့ရဆိုရင်အာဒါကူလိုပဲကျွန်တော် novel policy ကို CMA or A+CNI နဲ့တွဲပြီး novel policy စမ်းနေတော့အားစားဆိုရင်ကျွန်တော်တခါလေ GitLab မှာကျွန်တော်တင်ဖို့အတွက်ကျွန်တော်တခါလေကွာလောက်ထားပြီလား markdown နဲ့ကျွန်တော်တခါလေဒီလိုမျိုးရေးထားတယ်အဲ့လိုမျိုးတော့ဟိုကျွန်တော်တို့ဒါနောက်ပိုင်းကို lab လုပ်တယ်ဆိုလို့ရှိရင်လည်းဒီလိုမျိုးဟိုကို lab ကို start by start လေးအများအဲ့လိုမျိုးလေးဒီလိုမျိုးလောက်ထားလို့ရှိရင်ပို့ပြီးတော့နောက်ပိုင်းဟိုကိုလောက်ရဟိုဘယ်လိုခေါ်မလဲပြန်ပြန်ကြည့်ပြန်ရှာလို့လွယ်သွားတာပေါ့နော်ဒါဆိုကျွန်တော်တခါလေ markdown နဲ့ကျွန်တော်တခါလေ readme တခါလေရေးထားပြီလားအဲတခါတခါရဲ့အပြည့်ရယ်အဲ့လိုမျိုးဒါဆိုရင်အဲ့အဲ့လိုလေးလုံတာတော့ကိုကိုဘာပြောဟိုကိုဘာလေးလုတ်ခဲ့လဲဆိုတာလည်းမှတ်မိတယ်တရားကိုပြန် share ခြင်းနဲ့ရှင်းပြရတယ်ဆိုလို့ရှိရင်လည်းကျွန်တော်မှတ်မိတယ်ဒီအခုဒီကာပင်တာဆိုလို့ရှိရင်ဒါကျွန်တော်ဒီ step by step ကကျွန်တော်အကုန်လုံးကျွန်တော်မှာကျွန်တော်ဟိုအရောမဟုတ်ဘူးကျွန်တော်ဟိုရှိပြီးသားအဲတကယ်တော့ကျွန်တော်ဟိုဘက်မှာကျွန်တော်ရေးထားတာရှိပြီးသားရှိပြီးသားကိုကျွန်တော်နည်းနည်းရှာရှည်ပြီးတော့ဒီ step ကိုကျွန်တော်အရင်မလုပ်နိုင်လို့ကျွန်တော်အကုန်လုံးတောက်ရှောက်ပတ်တနာတက်သွားတယ်ဘာလို့အခုချိန်မှာ cluster ပြီးနေတော့เนี่ยหลบป่ะตะคู่แชร์เลยมั้ยเนี่ยงั้นเธอเริ่มเปล่าม้อล่ะยันนี่มาแชร์มาล่ะฮะเล่นอ๋อแชร์แล้วก็ไม่ดีเดี๋ยววายเลยมินပြောเลยอ
ပြီးတော့မယ်ပြီးတော့မယ်အဲ့တော့command လေးကျူ copy ပြီးလာလိုက်မယ်ဟုတ်တယ်အခုဟုတ်တယ်ငါအခုမိနစ်20စောင့်နေတော့မင်းတစ်ခုခုပြောလိုက်တော့ပြိတ္တကတောင်းဆိုနေတယ်ဟယ်လိုဟယ်လိုအဲ့လိုကြားတယ်ပြောပြိတ္တတောင်းဆိုလို့တစ်ခုခု share လိုက်ပါပါပါပြောစေခြင်းများလေရမလုံးမစေပေါ်လာတဲ့ကြောင်းပြောမယ်ဗျာအေးဘယ်သူမှဘာမှပြောစေခြင်းမရှိလားဘာကလစားလဲပါပြီးရောဟေးကိလုံးဘူပါပြီးတာမရတော့ရပါအဲ့ဒါဒါပြဿနာမရှိနဘရှင်မှာဘာကပ်ပလေးဂရောင်းကအမ်ဂျန်ကြီးပြည့်တယ်အတူတူတကယ်တော့လက်ပြီလိုရတာတကယ်တော့ဘာမှမခက်ဘူးပြကျွန်တော်လည်းဒီလိုပဲဒီက documentation ရဟာကိုပဲကျွန်တော် copy ရေးကူးပြီးတော့ကျွန်တော်လုပ်တာပဲပြန်ပါအဲ့မဲ့အဲ့သူ့မျိုးအဲ့ဒါတဲ့ရင်ဒါအဲ့လိုအဲ့ဒါတက်နေတယ်တိဘူးတော့လူတာပေါ့နော်ရှင်းရှင်းမှုတော့လူတာပေါ့ခုရပြီအဲ topic တပေါ်ပါစေတဆော on အေးဟုတ်တယ်တပေါ်ပါစေတဆော on ဆိုတော့ညီတို့ဒီတပေါ်လုတ်တဲ့ပုံအရေးပြောလိုက်မှာနော်တပေါ်ကကျွန်တော်တို့ share တာတွေလည်းများပြီဆိုတော့ဒီ process ကတော်တော်များများဒီလုတ်တဲ့သူတော်တော်များများမြင်နေပြီဟောလဲဆိုတော့ developer တွေက application ရေးမယ်ကိုရီးယား AI application RAM တို့က infrastructure တွေပြီးတော့ AI application က core infra တွေမှာ RAM တို့က containerization လို့ရင်းလဲ containerization အဲ့လိုမျိုးတွေ
step by step ကိုဗျာ developer က application ရေးပြီးတော့သူတို့ဘာသာသူတို့ repo push တာနဲ့အဲ့ application ကိုကျွန်တော်တို့ container တွေပေးမယ်ပေးပြီးပါတယ်ထားပါတော့ကျွန်တော် infra မှာရိုးရိုး docker နဲ့ပဲ run နေဆိုရင်အဲ့ docker ကိုဒီကျွန်တော်တို့ရှိတဲ့ infra ထဲမှာဘယ်လိုသွား run မလဲဆိုတော့ CI/CD တွေနဲ့ဒီကိုသုံးတဲ့ tools ပေါ်မူတည်ပြီးတော့ config ကလုပ်ကြရပါအဓိက desktop ဝင်လာတာကကျွန်တော်တို့ဘယ်လိုပြောရမလဲဒီ CI/CD နေရာတွေမှာလည်းဝင်တယ်ပြီးတော့ကျွန်တော်တို့ဒီအခုဆိုရင်ကျွန်တော်နောက်ပိုင်းမှာဒီ infrastructure tool တွေမှာပါဒီ infrastructure ကိုပါ desktop org တွေကဝင်လာကျွန်တော်တို့ပုံမှန်လုပ်နေဆိုရင်ပေါ့ကျွန်တော်တို့ terraform နဲ့ infra တွေ create လုပ်တယ်ဆိုရင်ကျွန်တော်ရေးတဲ့ terraform script တွေမှာဒီကျွန်တော်တို့သုံးတဲ့ terraform ပေါ့နော်အဲ့ terraform မှာကျွန်တော်တို့ဒီ recommendedbus pride တွေရှိတယ်ပြီး security bus pride တွေရှိတယ်အဲ terraform ရဲ့ security bus pride တွေပြီးတဲ့အပြင်မှာကျွန်တော်တို့ဒီထားပါတော့ကိုက terraform နဲ့ aws ကို create လုပ်မယ်ဆိုရင်အဲ aws မှာကျွန်တော်တို့ terraform မှာ bare option တွေထားပါတော့ s3 ဆိုရင်တည်ရမလား bare option တွေဘယ်လိုကြံခဲ့လို့မရဘူး ec2 ဆိုရင်လည်းအဲ့လိုပဲဟို security bus pride တွေပေါ့နော် ebs ကအဲ့လို encrypt ဖြစ်နေရမယ် commodity သုံးနေဆိုရင်လည်း commodity မှာ ec2 nodes ရဲ့ဒီ story တွေ EBS တွေက encrypt ဖြစ်နေရမှာဆိုပြီးတော့အဲ့လို tools တွေဝင်လာတယ်အခုကျွန်တော်တို့ဒီခစားနေ tools ကဟိုတခါကျွန်တော် share ဝင်ရဲ့အဲ infrastructure ကိုအဲ့လိုစစ်တာပေါ့နော်အဲ့ဒါဒီ tools တွေအခုနောက်ပိုင်းမှာအသုံးများတယ်သူကကြတော့သူကအဲ့ tool ကို develop လုပ်တဲ့အနောက်က organization ကပေါ့နော်သူကအဲ့ရှိသမျှ cloud provider တွေရဲ့အဲ့လို bus pride တွေ security bus pride တွေကိုသူရေးပေးထားတယ်အဲ့တော့ကျွန်တော်က terraform script ရေးပြီးသွားပြီဆိုရင် i2 နဲ့ဆက်ချလိုက်တယ်ဆိုရင်ဘယ်လိုပြောရမလဲဒီ check တွေကတော့ fail တယ်ပေါ့နော်ထားပါတော့ကျွန်တော် ec2 ဆောက်ဖို့အတွက် terraform script ရေးထားတယ်အဲ့ terraform script ရေးထားတဲ့ ec2 ကိုကျွန်တော် i2 စုံပြီးတော့ scan ချလိုက်တယ်ပေါ့နော်ဒါဒီ therefore ပုံမှန်ကျွန်တော်တို့ဒီ security knowledge ရှိတဲ့သူဆိုရင် double လုပ်ပြီး security knowledge ရှိနေတဲ့သူဆိုရင်အဲ့တဲမှာအဲ့လို tool တွေ integrate လုပ်တယ်လုပ်ပြီးတော့ကိုရေးတဲ့ code ကို secure ဖြစ်တယ်ဖြစ်အောင်လုပ်တယ်ပြီးရင်ကို create လုပ်မဲ့ infrastructure ကိုလည်း secure ဖြစ်အောင်တခါတည်းအဲ့လိုရေးရပေါ့နော်အဲပြီးတော့ဒီနောက်ထပ်ဒီ security ဝင်လာတာကျွန်တော်ဒီ data source ဆိုတာဒီနောက်ဒီလုံးဝဟို penetration testing လို့ပြောလို့လိုမျိုး security application ထွက်လာတဲ့ application ကို security test လုပ်တာမဟုတ်သေးဘူးပေါ့နော်မဟုတ်သေးပဲအဲ့ဒီဟာကြတော့ကျွန်တော်တို့ဒီ security ကလုံးဝသူ့ဟာသူ security တင်းကတက်တက်တလိုင်းဖြစ်သွားကျွန်တော် desktop နဲ့ integrate လုပ်တဲ့ security တင်းနေရာကြောင့်ဘာလဲဆိုတော့သူတို့လည်းဒီအဲ့လို code အတွက် testing နေအဲ့လိုဟာတွေပြောရရင် docker image ကိုကျွန်တော်တို့ vulnerability scanner တွေပြီးတော့ image မှာကျွန်တော်တို့ထားပါတော့ဒီ root file system root user မသုံးအောင်လို့ပါလို့အဲ့လိုမျိုး tools တွေကိုအဲ့လိုဒီပုံမှန်သွားနေတဲ့ devop flow တွေမှာသူတို့ကလာပြီးတော့ integrate လုပ်တယ် integrate လုပ်တဲ့အချိန်မှာကျွန်တော်တို့ကဘယ်လိုပြောရမလဲဒီ devop ကလည်းကျွန်တော်တို့ဒီအချင်းချင်း timing ပြီးတော့ integrate လုပ်တာကျွန်တော်တချို့ devop တွေကြတော့ဒီရာပဲတည်တယ် security knowledge ကတိတ်မရှိတဲ့အချိန်မှာသူတို့ကလည်းကျွန်တော်က security desktop integrate လုပ်ပြီဆိုရင်ကျွန်တော် devop တင်းနေတာတောင်းတောင်းကျွန်တော်ဒီအဲ့သူတို့ဒီသူတို့ security အတွက်လိုအပ်တဲ့ tools တွေကိုလာပြီးတော့ pipeline တွေအဲ့လိုဒီ code တွေမှာ integrate လုပ်ဖို့ကြတော့ကျွန်တော်တို့ကမရှာပေးရဘူးလို့ security desktop တင်းဘက်ကနေပြီးတော့ဒီသူတို့ကတော့ဒီ tools နဲ့ဒီ pipeline မှာ integrate လုပ်နေတယ်သူတို့ကတော့သူတို့ပြင်သွားတာမျိုးကြီးလည်းရှိတယ်လို့တခါလေသူတို့ကဒီ security ဘက်ပဲတိပြီးဒီ pipeline ဘက်ပါညာဘက်ကိုတိတ်ပြီးတော့မတိတဲ့အချိန်မျိုးမှာဆိုရင်တော့ကျွန်တော်တင်းနဲ့တင်းပေါင်းပြီးတော့ဗောနော်အဲ့လိုလိုအပ်တဲ့ tools တွေကို integrate လုပ်တာမျိုးကြီးရှိတယ်တကယ်တော့ဒီ desktop ဆိုတာလည်းကျွန်တော်တို့ဒီဘယ်လိုပြောရမလဲဟိုတကယ် application ကို test လုပ်တဲ့ဟာကိုဖယ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီတုံးနေတဲ့ process ကျွန်တော်တွားနေတဲ့ devop process ထဲမှာဒီ security tools တွေကိုလာပြီးတော့ integrate လုပ်တာintegrate လုပ်ပြီးတော့သူတို့အဲ့လို integrate လုပ်ပြီးသားရင်သူတို့မှာပါရှိအောင်မလဲဆိုတော့ထားပါတော့ဒီ monitoring ရှိ monitoring ဆိုတာသိရမှာကျွန်တော်တို့ကဒီဒီခုနောက်ပိုင်းသုံးတာဆိုရင်ကျွန်တော်တို့ paid platform နေဆိုရင်လို sitic တို့ဘာလို့ရှိမှာ sitic တို့ဘာလို့ကနေပြီးတော့ထားပါတော့သိရမှာအဲ့လို cluster run နေတယ် run နေတယ်ဟို production က cluster တချို့app တွေတချို့ language တွေကြတော့ကျွန်တော်တို့တခုခုလုပ်ချင်အဲ့လိုပေါ့ထဲမှာexecute ဝင်လုပ်ပြီးတော့ migrate command တွေပါ run ပေးရတာမျိုးရှိအဲ့လိုမျိုးတွေကြတော့သူက monitor လုပ်ထားပြီးတော့ဒါကတော့ဒီတည်ရမလား production မှာဒီ container တွေဟိုပဲ user ကတော့ဟို root user နဲ့ execute ဝင်သွားပါတယ်အဲ့လို log တွေကိုလည်းသူကထုတ်ထား
ဟုတ်လားဆိုတော့ကျွန်တော်တို့ဘာသာကျွန်တော်တို့လောက်တာဖြစ်စေဒီတခုခုပေါက်လာခဲ့တည်ရှိတော့ဒီမှာ roof system အဆက်ရသွားတယ်ဆိုတော့နည်းနည်းတော့နည်းနည်းမဟုတ်တော်တော်ကြီးကြီးတယ်ဆိုတော့အဲ့လိုမျိုးဒီမော်တော်ရင်းလောက်တဲ့ဒူးစေကို integrate လုပ်တကယ်တော့ integrate လာလောက်တာပါပဲကျွန်တော်တို့ဒီ double pipeline နေဒီသူတို့ဒီ docker ပေးတဲ့အချိန်မှာဒီမှာကုတ်ကဘလောက် quality ကုတ် coverage တွေဘာညာတွေအဲ့လိုမျိုးတွေ integrate လာလောက်တာကျွန်တော်တို့ကြတော့ဒီတွားနေတယ်ဆိုပေမဲ့ကျွန်တော်တို့ဒီ security example ကျွန်တော်တို့ရုံးမှာလုပ်တဲ့ပုံစံမျိုးဆိုရင်ဒီ security data set တင်ဟာ security team ပေါ့နော် security team မှာ double knowledge နည်းနည်းရှိရတူပါကျွန်တော်တို့ဒီအဲ့လို tools တွေကိုသူတို့ integrate လုပ်ဖို့ကျွန်တော်တို့ဒီ documentation တွေပြီးသွားရင်ဒီ pipeline မှာဒီ step လေးတခုထပ်ထည့်ခြင်းနဲ့အဲ့လိုမျိုးကျွန်တော်တို့တင်ကို request ဆိုရင်ကျွန်တော်တို့ကအဲ့ဒါလေးကိုထည့်ပေးလိုက်အောင်ထည့်ပေးပြီးရင်ကျွန်တော်ကလည်းနည်းနည်းပြန်စစ်ကြတာပေါ့နော်ဒီ tools ကြီးက pipeline ကဒါကြီး run နေအဲ့မှာ browser က1မိနစ်လောက်နဲ့ပြရမယ်ပိုင်လာ6မိနစ်9မိနစ်လောက်ကြာနေရဆိုရင်တော့အဲ့လိုမျိုးတွေပြန်ပြီးတော့ adjust လုပ်ရတဲ့ပိုင်းတွေတော့ရှိတကယ်တော့ဒါပါပဲအဲ့တော့ကိုရတစ်ခုသိပြီလားဗောအဲ့တော့ sorry security နဲ့security ပါတယ်ပါပြီးတော့ desktop မှာလည်းဟို best byte တွေပါလာเนาะပါလာတဲ့ခါကျတော့အဲ့ developer ရဲ့ developer ရဲ့ဂျားတွေက conflict ကိုဘယ်လိုရှင်းလဲဥပမာ sorry ဘယ်လိုပြောတော့ဥပမာဟိုထားပါတော့รูมเนี่ย docker file ကို root နဲ့ပေးထားကွာဒါလက်ရှိသူတို့တုံးနေပေါ့เนาะအတုံးတော့ပြင်ရတော့မယ်ဟိုမှာ security ကတွေ့သွားပြီပြင်ရတော့မယ်ပြင်ရင်မှာ developer ကလည်းဟိုမှာဟို devops ကလည်းမဟုတ်တာသူတို့ကဒီတိုင်းရေးတာသူတို့ကအထက်ဝင်စစ်ဖို့လောက်ရအောင်ဆိုခဲ့တာအဲ့ဟာကိုကြာတော့ဘယ်သူက manage ကြံလို့အဲ့တော့ကြာတော့အဲ့ conflict ကကြာတော့ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့ဒီဘက်မှာကြာတော့ဒီ docker file ရေးတာ application တင်ရေး application တင်ရေးတာ application တင်ရေးတယ်ဆိုတော့သူတို့ကအဲ့သူတို့ပထမဆုံး project ထားပါတော့application အစ်တစ်ခုယောက်လာထားပါ front end တစ်ခု back end တစ်ခုခုယောက်လာဗျအဲ့ back end repo ယူသူတို့ထားပါတော့ဒီ app တစ်ခုယောက်လာဗျ go နဲ့ရေးထားတယ် front end ပါမယ် back end ပါမယ်အဲ့တော့ကျွန်တော်တို့ကဒီ repo နှစ်ခုကိုသူတို့ deploy လုပ်ရှင်နေဆိုပြီးလာပြီဆိုတာ ਨੇ အဲ့ထဲမှာကျွန်တော်တို့ကြည့်ပြီးတော့ docker file ပါပါရင်တော့ကြည့်လိုက်မပါဘူးဆိုရင် application တရားရှိဘာလို့လဲဆိုတော့ကျွန်တော်တို့ project တရားအရင်များတဲ့အချိန်ကျတော့ကျွန်တော်တို့က project specific ကျွန်တော်တို့မှာဒီ general template လေးတော့ထုတ်ထားပေးတယ်ဗျထုတ်ထားပေးပြီးတော့ဒီအဲ့ဒီ template ထဲမှာကကျွန်တော်တို့ဒီ bus byte တွေပါပြီးသားအဲ့လို root user နဲ့မ run ဘူး normal user နဲ့ run နေပါညာအဲ့ဒါရေးတာပြဒါပေမဲ့တချို့ situation တွေမှာကြတော့တို့ကဒီအဲ့လို command တွေဝင် run နေတဲ့ container တွေကြတော့ကျွန်တော်တို့ root access မပေးထားဘူးဆိုရင်ကျွန်တော်တို့ဒီတို့ဘာသာတို့ရေးရတဲ့ docker file ကခက်တယ်ဗျခက်တယ်ဆိုတာတို့ကဒီတို့ဘက်ကကြည့်မယ်ဆိုရင်တို့က application knowledge ကပိုရှိတယ်ဒီcontainerization docker ဘာညာရေးတာကြတော့သူတို့ကဒီကျွန်တော်တို့ template ကိုယူပြီးတော့သူတို့လိုတဲ့ dependency ဘာညာ download ဆွဲတဲ့ command လေးတွေပဲထပ်ထည့်ပြီးတော့ရေးလိုက်ဒါပေမဲ့အဲ့မှာခုနကလိုပြောတဲ့ root file system တွေပါတွေ့ပြီဆိုရင်အဲ့ဒီဟာစတွေ့တာကျွန်တော်တို့ကတော့ဒီတည်ရမလား deployment staging state မှာဆိုရင်ဒါကဒီလုံးလို့မရဘူးပေါ့နော်ဒီ root user နဲ့သူတို့က root user နဲ့ RAM မှာဒီဟာအဆင်ပြေမယ်ဆိုပြီးတော့ရောက်လာမျိုးကြီးကြရင် deployment staging မှာ pay RAM ပြီးတော့ဒီချို့ project အားကျန်ဖြစ်တဲ့ဟာတွေ production သွားတော့မယ်ဆိုရင်တို့ကဘယ်လိုပြောမလဲ security team ကိုပဲအတိပေးလိုက်တာဒီ project တွေက specific ပေါ့နော် root နဲ့ RAM မှာရမှာအဲ့တော့ဒီဟာကြီးကိုငါတို့ပြင်လိုက်ရင်ဒီ app ကအလုံးမလုံးအဲ့လိုမျိုးပဲ inform လုပ်လိုက်အဲ့ကြရင်လဲ security team ကအဲ့ဒါကိုအာသူတို့ဘက်ကဒီ dashboard က security နဲ့ပတ်သက်ပြီးတော့ဒီ docker file ကိုပြန်စစ်သေးရယ်စစ်ပြီးတော့မှဒီ okay ဒါဆိုရင်တော့ကိစ္စမရှိဘူးပေါ့နော်ဒါက normal user ဝင် RAM ပဲဟာပဲပြီးတော့မှသူတို့ဘာသာသူတို့အဲ့ဒါကိုဒီ dev team နဲ့ညှိပြီးတော့ approve လုပ်ပြီးတော့ production မှာအဲ့လိုပဲ run ကြတာမျိုးကြီးလည်းရှိ Okay. requirement ya ပုံမှန်ဆိုလို့ရှိရင်တော့ဟိုဒါလို့ဆိုရင်ထားပါတော့ကွာအရင်တော့ဆိုရင် minimum ဟို best practice ရဆိုရင်ငါတို့က container ထဲမှာ root ကို root user ကိုပေးမဆောက်ဘူးပေးမလို့မသုံးဘူးတကယ်မလားရိုးရိုး app user အနေနဲ့ပဲရှိရမယ်ဆိုတော့ practice တွေရှိရပါတော့เนาะဒါပေမဲ့ requirement အရလည်း root ကိုပေးသုံးရင်သုံးရမယ်ဆိုတဲ့ဟာမျိုးတွေရှိလာနိုင်တာပေါ့အဲ့တော့ that's ကြည့်ကြအောင်နော်။ NSA ပဲ။
ညာမောင်းထုတ်ခဲ့တော့မယ်စားလာကြာနေဟမ်ကိုစားလာကြာနေပြီစားလာဝါရနေစက်တိခွဲရနေဟောစက်တိခွဲဆိုအခုတနားထုတ်နေဟုတ်တယ်မလားရန်ကုန်ရှိတနားထုတ်ရဟုတ်စက်နှစ်ခွဲပဲရှိအောင်စက်နှစ်ခွဲဟောဒူပလက်ကနေပစီအင်ဒေါ်အရှောက်မေးနေသူလည်းစီးပွားဖြစ်လုံးလို့နေပါဘောစီးပွားဖြစ်လုံးအဲ့ဒါတကယ်စီးပွားဖြစ်တယ်ဒီမှာအာဖေးလျာဘာဖြစ်တာရောလေကဲလက်လျှော့လိုက်ပါပြီလို့အားလုံးပဲဟုတ်ကလစတာဖြစ်သွားရတဲ့လူတွေဟုတ်ဒါပေါ့ကြာကြည့်ကလစားရရှိသွားတယ်ဘာလို့ဖေးသွားလဲအဲ့ဆိုမှန်နှုတ်တွေပါဘူးဟုတ်လားဟမ်နှုတ်တွေပါမလားနှုတ်ကလူမှာ꽌တက်သွားတယ်ဟုတ်ပြီပါokayလုံးမပါလားနော်ဆက်ပြတော့မလားမသိဘူးအလုံးမဲ့အခုလိုလာပြီးတော့ဒုက္ခခံပြီးတော့ကျေးဇူးတင်ပါတယ်။အာမနေ့ကဖခင်ပုံကအဲ့ဒါပုံကွာတလားပုံ။ Okay. ရှင်။ဟာတော့ပြန်။လောလေဒီလိုမျိုးရအောင်။ဘူးပကောပြီဘာဖြစ်လို့ဖေးသွားလဲโอเคโอเคโอปีကျွန်တော်ပြဿနာကျွန်တော်ပြဿနာโอเคပါโอเคအဲ့တော့အမေနာမဆိုင်ရင်ပဲဒီမှာ EKS experience လေးရပါကြပါတော့ကျွန်တော်ဒီမှာ EKS ကအဲ့တော့ကျွန်တော် subnet ပြဿနာတက်သွားတာ။ဘာဖြစ်သွားတာလဲဆိုတော့သူဒီမှာ error မှာဆိုရင်ကျွန်တော်တို့က EKS cluster ဆိုရင်သူက public IP auto assign မှာရမယ်တဲ့။ဒါပေမဲ့တကယ်တော့မလိုဘူးမလား။ဘယ်။မလိုဘူးကော။ဒါပေမဲ့တော့အဲ့ဒါမလိုဘူး။ဘာဖြစ်လို့ controller endpoint ရော public ဖြစ်စရာမလိုဘူး။ဟဲ့လေအော်ဘာလို့ငါ့ကိုသူကဘာ error ကြီးပြဒီမှာလေဟောဒါ no group ဒီမှာလေ error ဒီမှာလေ no group ကအဲ့ဒီ subnet လို့ဟုတ်တယ်ဒီ subnet လို့ကဒါငါ private subnet တွေကွာအဲ့ဒီ subnet နှစ်ခုအော် I ကတော့ private subnet နှစ်ခုကငါ auto assign public IP ပိတ်ထားတယ်ဟုတ်တယ်တေချာ subnet တွေကိုတော့ပြန် save ပြလိုက်ရexperience ရတယ်ပေါ့နော်အဲ့တော့ကြည့်အောင် what okay ဆိုရင်အာ public ဒီမှာ no တွေဖြစ်နေ public ဒီမှာ no တွေဖြစ်နေတာပြေးလိုက်ပါဦးပြေးလိုက်ပါတော့အဲ့တော့အမှန်တော့အဲ့ဒါတစ်ခါကြတော့လေ
ဟိုဘယ်လိုခေါ်မလဲရှာမရှိတာကောင်းတယ်ဆိုတော့တကယ်မှန်တယ်ဟဲ့လားကိုလုံးနေကြတိုင်းလုံးလိုက်နေညမှာအဲ့ဩလို့ဒီလက်ကိုတော့နည်းနည်းလေးဟိုအားလုံးပို့ပြီးတော့နည်းနည်းလေးအရင်ထက်ပိုကောင်းအောင်ပေါ့နော်ရှင်းရှင်းလင်းလင်းနဲ့တက်တက်ရရလေးဖြစ်အောင်ဆိုတာဒါပြန်ပြီးတော့အရင်ကအဲ့လိုမျိုးမဟုတ်ဘူးအရင်ကဟာဒီဓာရီကအကုန်ရှုပ်ပွားထားတာအဲ့ဒါကိုရှာရှည်ပြီးတော့မလုပ်လိုက်လဲဆိုတော့ညကပြန်ပြီးတော့အကုန်လုံးကိုတေးချာသည်ပြန်ပြီးတော့လုပ်လိုက်တယ်လုပ်လိုက်တော့အဲ့တော့ဘာဖြစ်သွားလဲဆိုတော့အဲ့တော့ရှာရှည်တက်တက်ရရလေးပေါ့နော်အရင်တော့ကျွန်တော်ကအဲ့လိုတက်တက်ရရလုပ်တဲ့အချင်းမရှိဘူးအဲ့တည်းရလုပ်တဲ့အချင်းမရှိဘူးねအဲ့လိုမျိုးရှာရှည်လိုက်တဲ့အခါကျတော့တဲ့အခုလိုမျိုးအဲ့လိုရှာရှည်တဲ့ပြဿနာမှုပါပေါ့နော်အဲ့ရှာရှည်ရမှုတွေဖြစ်လာတာပေါ့ရှာရှည်ရမှုတွေဖြစ်လာတာတဲ့โอเคအကျွေးမှတ်ထားလိုက်ကျွန်တော်ပြန် stream ပေးမယ်တော့ပါတော့နောက်လူတွေမရှိတော့ဒီကန်းထဲမှာလူတွေကအရင်ကြာသွားပြီဆိုပြင်းသွားကြတယ်เนาะကျွန်တော်ပြန်ပြီးတော့ကျွန်တော် lab အကျွေးဒီဟာကပင်နာအကျွေးမှတ်ထားကြပါကျွန်တော်ဟောပြရင်နောက်တရက်ကျွန်တော်ပြန်ပြီးတော့အားလုံး sorry ပါလို့ fail ရတဲ့အတွက်เนาะဒါပေမဲ့ဘာဖြစ်လို့ကျွန်တော်ပြောတာရေတော့ရှောက်သွားတာရေတော့နားထောင်လိုက်ရမလားပေါ့ပါပေါ့ဘာကန်ဆိုရင်လူပဲပေါ့เนาะ okay အားလုံးပဲကျေးဇူးတင်ပါတယ်ဘာမှမရပဲတောင်းတာရေတော့ရောက်ပါတယ်လာကြည့်ပါရလဲတော့ဘာမှမရတယ်တော့နောင်လာတွေရောက်မှာဆိုတာတကယ်ဖြစ်သွားတာတဘွေကြီးနဲ့ပြန်သွားတော့ဟဲ့နောင်လာတဘွေကြီးနဲ့ပြန်ပြီတဘွေကြီးနဲ့ပြန်သွားတော့နော်ဒါကြီးကျွန်တော်ပြန်ပြီးတော့ကျွန်တော်အကောင့်ကနေပြီးတော့ကျွန်တော်တရက်ဟိုဖိုးဖိုးကနေကျွန်တော် stream ပေးမယ် public နဲ့ stream ပေးမယ်ကျွန်တော်တရက်ဟိုပို့ပေါ့နော်ဟိုအားလုံးကိုနားလည်ကြအောင်ကျွန်တော်ပြန်ပြီးတော့ stream ပေးပါမယ်အားလုံးပဲခုလိုမျိုးတောင်းတာရဲ့တပူကြီးနဲ့ပြန်သွားရတဲ့ကြောင့်မျိုးကျေးဇူးတင်ပါတယ်ဟိုပြန်အချိန်ကြီးကြောင့်ချမိလိုက်မှာချိန်ကတော့တရက်တော့ဟိုဗာလဲဟိုဒီဟိုဟိုလေးဟို Discord ကနေဘယ်လိုလုပ်ရလဲဆရာပြောပြလို့လုပ်တော့လုပ်ကြည့်ရအောင်ဟဲ့ Discord ကနေပြီးတော့ဒီက I screen share ရတယ်ဘာကြီးကျွန်တော်အဲ Discord နဲ့မှာပို့ဆင်ပါဟော Okay. No, be your, so. Tada, I don't make you do the matter, yeah.